Saranam Gacchami Buddha Phaya Ko Vai Dhammamတရားကိုကိုယ်ွယ်ပါ၏သံဃာတော်အရှင်မြတ်ကိုကိုယ်ွယ်ပါ၏ကိုယ်ွယ်ပါ၏ဩဃာတဩဃာတဩဃာတကာယကံဝစီကံမနောကံတဗ္ဗဒေါသခသိမ့်သောပြစ်တို့ရောက်ပါစေခြင်းကျိုးငါပထမဒုတိယတတိယတစ်ကြိမ်တစ်ကြိမ်သုံးကြိမ်မြောက်အောင်ဘုရားယရနာတရားယရနာသံဃာယရနာမြတ်သုံးပါးကိုအယုသေးအလေးမြတ်လက်အုပ်မိုး၍ရှိခိုးပူဇော်
ကားတကမာအပေါင်းကိုအမှုပြုတဲ့ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒီနေ့ဟာ1383ခုကစုံလာသန်း9ရက်ဗုဒ္ဓဟူးနေ့ဖြစ်ပါတယ်ဆရာတော်ဘုရားကြီးထံမှသီလများခံယူဆောက်တည်ကြဖို့ဆရာတော်ဘုရားကြီးသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုအာရုံပြု၍ယုံကြည်မြန်တို့လက်စုံမိုး၍ရှိခိုးကြောကြပါစို့ခင်ဗျာဩက
တရားတန်ခါရရနာများသုံးပါးတို့အားယုတိညာတို့လက်စုံမူ၍ချစ်ဖို့ပူဇော်ဖို့မြောင်မှလျှော့ကတော်ချရာသောဤပနာမကုသိုလ်ခံစီရနာကြောင့်အဖြစ်ခါသိမ်းမှပြောင်းငြိမ်း၍အင်းကြီးရာမများနိဗ္ဗာန်ကိုလင်မြန်သောအသည့်လွယ်ကူသောအကျင့်တို့ဖြင့်ကျင့်နိုင်ပြီးနိုင်ကြသောအဖဖရာရှိဤသားတော်အစစ်သမီးတော်အစစ်များဖြစ်ကြပါစေအဟံဗန္တိတိတရဏိနာတဟထေငါသံဘာနာကတံဥဘောတထသီလသမာဓိယာမိအရှင်ဘုရားဘုရားတပည့်တော်သည်ကရဏဂုံဘုံဘာနှင့်ရှစ်ပါးသောသီလတော်မြတ်ကိုခံယူသောက်တည်ပါ၏အရှင်ဘုရားဣဓမ္မေပုညံအာတဝေခေယဝဟံဟောတုအရှင်ဘုရားဘုရားတပည့်တော်ဤဤသီလကုသိုလ်သည်အာတဝတရားလေးပါးတို့ဤကုံယာကုံကြောင့်ဖြစ်သောမေဖို့ဤအထောက်အပံ့ဖြစ်ပါစေသာအရှင်ဘုရားပမာတိနာမမေ့မလျော့မပေါ်မဆာသောတတိတရားဖြင့်သံပါရိဒသီလသမာဓိပညာသုံးသိက္ခာကိုလုံညုံစွာဆောင်ထိန်ဆောင်တည်နိုင်ကြပါစေကလေးတွေလားဘာတွေတော့ဘာရန်ကုန်လားရန်ကုန်ကြီးချမ်းညက်ပါပါဟင်သူကကလေးဆိုလို့ဗျာဟင်ဒါကလေးတွေကြီးတယ်ပဲလားဟင်ရောရက်တယ်ဟင်ဘယ်ကားကြီးပါလာတော့ရောရက်ခါကလေးမျိုးကလေးဝါဒါဆိုလို့ပဲသူကကလေးဆိုလို့တို့ကလေးတွေကြီးတယ်ထင်တာကိုလူကြီးတွေပါလာဟင်အဲ့တော့ကလေးတွေဆိုတော့တို့ကဘာပြောလို့ရမှာမှလည်းမသိဘူးဟုတ်နော်တို့အရေးကြီးဆုံးတို့လောကီဘုံကလောကုတ္တရာဘုံခေါ်မှာပေါ့လေလောကုတ္တရာဘုံရဲ့လို့တော့သိကြမရှိဘူးပေါ့လောကီဘက်ကထွက်သွားရင်လောကုတ်ပဲလေဟုတ်နော်အဲ့ဒီလောကီဘုံကလောကုတ္တရာပဲထွက်ဖို့ဘာရေးကြီးလို့ဆိုမဲ့ခင်ပဲမဲ့ခင်ဟုတ်ဗျာကလေးတွေမဲ့ခင်လူတွေမဲ့ခင်ဟင်သုံးမမလားကလေးတွေနဲ့မဲ့ခင်နဲ့ဟင်တောင်မမလားမသိပါဘူးကလေးတွေဘို့ပြောရတာလေလူကြီးဆိုရင်တော့တန်တော့ဗျာဟင်အဲ့တော့တို့ကမဲ့ခင်ပြောလို့ရှိရင်မဲ့ခင်နဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေကစာပြောမှရတော့မှာနော်ဟုတ်နော်သူတို့မပါဘဲနဲ့မဲ့ခင်တက်ကြီးတယ်ပြောလို့သိလိမ့်ပတ်လေခြင်းမလဲမှာအဲ့တော့တို့ဘဝတီဆောက်လာတဲ့ပထမဘဝတည်းသည်တို့တီဆောက်တာမဟုတ်ဘူးဒီဒါလေးပါဆုံတဲ့နေရာမှာဘုဒ္ဓရုပ်ဆိုတဲ့ဒီလိုရုပ်တွေဖြစ်တာလေဒါလေးပါဆုံတဲ့အကျိုးပေါ့ဗျာတချို့နေရာတွေမှာလေနမီးမရှိတဲ့ခဘာတွေလည်းရှိသေးတာကိုအဲ့ဒီနေရာမှာဒီဒါလေးပါဆုံတဲ့ဒီလိုဘုဒ္ဓရုပ်မဖြစ်နိုင်ဘူးအဲဒါလေးပါဆုံတဲ့နေရာဒါလေးပါချင်းတိုက်ခိုက်ရာကနေပြီးတော့တို့မှာဓာတ်ကောင်ရယ်လို့ဖြစ်လာနော်ဓာတ်ကောင်ဖြစ်လာတယ်ဟင်အဲ့ဒီဓာတ်ကောင်ကအသက်ဝင်လာတော့တို့မှာလှုပ်ရှားနိုင်တဲ့ခုလိုသွားနိုင်လာနိုင်တဲ့တတ္တဝါရယ်လို့ဖြစ်လာတယ်ဟုတ်နော်တတ္တဝါဒါကလေးကြီးကြားဘူးထင်တယ်ဟင်ပါပြောတာတော့ဟ
ta đồ bà biểu là đúng số ta đồ bà ấy lũ đi ha đi nè đi cái lý đi nè đó thế lúc cái ông bé tôi sang anh em cho ra thì đi nhà cha rồi tôi lấy bút đá yêu phải đi tôi mà chỉ hoa số đấy để gì để tôi lấy quên nhầm gì nó tôi lấy chỉ hoa này phải đi tôi cái tí tên đâu mi mấy cái mi biểu nhà xí mà tôi cả để xem luôn rồi thì cái này tôi xem mi mấy bị nhà chơi hết rồi hồi ban mà đi ra đi luôn mới tôi ta đồ cái mấy cái ông bà cái chút để đi bên mà này có hàng của này này đó ta awa rồi ta rồi cô này cô awa này này đó đi ra mấy cái anh đi khỏe này này ta đồ bao giờ không nó thì lúc vô mà thế nó cô đi ra rồi mấy cái anh khỏe thằng này đi mà bộ không nó tôi cả đó mấy cái anh đi chơi chú anh đi khỏe bị tôi mũi hoa bị thì bên mà cô ở đó này cô này rồi ta hoa ta era ta hoa biểu ông là nó ta hoa nó biểu này vào là tôi biểu tôi luôn không nó thì cô này cô bây giờ gia đình này là ta hoa era tháp để trong tôi gia đình này là bộ không nó tháp để mình tôi mà đăng nhiên số bỏ lại không thế này tháp để gì những đăng nhiên bỏ làm mà bộ không nó xem nhà lên vào nhà lúc gì tôi yêu xây nhà hạ bỏ ra về đi còn xây để luôn nhìn mà mình chủ trả về đấy nhưngแต่ไม่ဖြစ်တဲ့ဓာတ်တော့မဲ့ဒီဓာတ်ကတမျိုးပြခပ်ပါများမှထက်ထားပြဒီဓာတ်ကမခပ်ဖက်နဲ့ထက်ထားပြဆိုငင်ရှိသေးတာပဲအဲ့တော့ဓာတ်ကောင်မှာဓာတ်တဲ့နဲ့ဝင်လာတဲ့ဓာတ်ကောင်မှာလည်းဓာတ်ညင်ဆိုတာပါတာပဲလေဟုတ်နော်ဒါပထမဆုံးတတ္တဝါဖြစ်လာတဲ့ဘဝပြောတာပါနောက်တော့ပြင်သူအစွဲတွေနဲ့သူနဲ့တွားကြမှာကိုအစွဲရနောက်တော့ပါမှာပေါ့ပထမဆုံးဘဝမှာတော့အဲ့ဒီဓာတ်ကောင်ဓာတ်ဆောင်ထားတဲ့ဓာတ်ညင်အတိုင်းသူ့ကန်နေလောက်ကြမယ်ဟုတ်သလားဓာတ်ညင်ကဘာသိမှာတော့သူဓာတ်ကြီးနဲ့တဲ့ရင်ကြိုက်ရင်ကြိုက်တယ်ပဲအဲ့တော့လောဘဆိုတာပေါ်လာမှာပေါ့နော်တဏမာနဒိဋ္ဌိဆိုတဲ့စိတ်ကိုကြိုးကိုင်မဲ့စိတ်တိတ်တိပေါ်လာမှာပေါ့ဟုတ်နော်သူဓာတ်နဲ့မတည့်တော့မကြိုက်တော့မကြိုက်ဘူးအဲ့တော့ဒေါသအုပ်စုပေါ်လာမှာပေါ့ဒေါသတို့အိဒါတို့မစ္စရိယတို့ကိုစားတို့လေအဲ့ပေါ်လာမှာပေါ့ပေါ်လာမှာနော်ပေါ်ဘူးလားဗျာအခုကလေးတွေကအဲ့ဒါတွေသုံးနေတာထင်တယ်ဟင်ကြိုက်တယ်လို့မကြိုက်တယ်လို့အဲ့ဒါကလေးသုံးပစ္စည်းလူကြီးသုံးလားကလေးသုံးရာမမောကလေးတွေလားလူကြီးတွေလားဘယ်ပါတော့ဟုတ်ကလားအတာကလေးတွေဒီကလေးတွေတော့မလားချုံဟေးအဲ့တော့ဓာတ်လွန်လို့ဓာတ်ကိုက်လို့ကြိုက်တယ်ဓာတ်ကြီးသလောက်သူကဆွဲကြည့်မှာပေါ့ဟုတ်နော်ဓာတ်ကြီးသလောက်ဆွဲကြည့်မှာပေါ့အဲ့တော့လောဘထံတော့မှန်ဝင်လာတာပေါ့ဟုတ်နော်လောဘထံမှန်ဝင်မှာပဲမှန်ဝင်လာရင်ဘာနဲ့ပြန်ပြီးကိုယ့်ဖို့သိတဲ့ဒိဋ္ဌိဝင်မှာပဲမာနနဲ့ဒိဋ္ဌိလောဘတော့အများအားပါတယ်ဟုတ်နော်အဲ့လောဘတန်လို့မှန်ဝင်လာရင်ရှက်ရကောင်းမှမသိဘူးအရှက်မရှိတာအဲ့ဒီလောဘကြီးလို့ကလေးတွေရှက်တတ်သလားရှက်တတ်ပါဗျာဘယ်လိုဟာကလေးဘာလဲဒီကလေးဝါရှက်တတ်ပါတယ်ဗျာကလေးဝါကရှက်တတ်တယ်ဒါရင်ကလေးကမရှက်တာပေါ့ကဲကလေးဝါကရှက်တတ်တယ်ဗျာကလေးကမရှက်တတ်တာလေဗျာဟိုဘာမလားဗျာကလေးဝါဆိုတော့လေကလေးတွေဝင်မလို့သူလည်းဟုတ်တယ်နော်ကလေးဝါဆိုတော့လေကလေးတွေဝင်မလို့နေမှာပါပဲအတူတူနေမှာပါဗျာဟုတ်နော်တို့ချင်းတို့နောက်ဖက်ဆိုအတူတူပေါ့ဗျာအရှိဘက်မပါပေါ့ဟုတ်နော်အဲ့တော့ကြိုက်တန်တော့မောင်ဝင်မှာပေါ့မောင်ဝင်တော့ရှက်ရကောင်မှမသိဘူးမောဟရဲ့လို့ဖြစ်လာလိမ့်မယ်မောဟဖြစ်လာတာပဲမောဟဆိုတာမသိတာပြောတာလေ
ဟုတ်တယ်နော်ဒါကအမုန်းလုံးတော့ကောဒါကြမ်းတဲ့ပုဂ္ဂိုလ်ကမုန်းလုံးမှာပဲလေဟင်အဲ့တော့လေဒေါသထံတော့လေမန်ဝင်မှာပဲလေအဲ့တော့ကြောက်ရကောင်းမှမသိတာအနုတ္တပဆိုထပ်ပြီးတော့ထပ်ဖို့ပေါ်လာမယ်ကြောက်ရကောင်းမှသိတော့ဘူးလေဟင်အာဃာတကြီးပါလားဒေါသကြီးပါလားသိရမှလည်းမကြောက်ဘူးတားရမှလည်းမကြောက်တော့ဘူးဟုတ်နော်ဒေါသအဲ့တော့အဲ့ဒေါသနောက်မှာအဲ့သားတို့ဝိသရိယတို့ပုဂ္ဂုစားတို့ဒါတွေကိုပါမှာပေါ့ဗျာအဲ့ဒါတွေတို့စိတ်ကိုအဲ့ဒီခုနဓာညင်လို့ခေါ်တဲ့စိတ်ကိုကြိုးကိုင်နေတာတို့ဟုတ်နော်အဲ့တော့အဲ့ဒါလောက်ကြီးတို့ဓာတ်တီတဏီကိုတိုက်ခိုက်တရက်လည်းမဟုတ်တလလည်းမဟုတ်တနှစ်လည်းမဟုတ်တဲ့တိုက်ခိုက်ရတာဘယ်လောက်ကြာပြီအပင်နဲ့မြနော်အဲ့တော့ကိုယ်စိတ်ကိုယ်စီမှာမတည်နိုင်တော့ဘူးပြနေပြီဥဒိစ္စမောဟပေါ်မှာပဲနော်ဟင်ကိုယ်စိတ်ကိုယ်နေရတီးလို့ရသေးလို့လားရဘူးပြနေပြီအာယုံနောက်ကြည့်တဲ့တို့စိတ်ပါနေပြနေတယ်ဟုတ်ဗျာတောင်စင်ကြီးမရအတွေးတွေတို့ဒါပဲတို့အတွေးနဲ့ခင်းတဲ့နေရှိလို့လားဗျာရှိပါဘူးဗျာဟင်နူးချင်းကနေပြီးတော့တို့အလုံးလုံးချင်းတို့မအိတ်ချင်းမအိတ်ခင်အတွင်းလေလုံရင်လည်းတွေးတာပဲပြောရင်လည်းတွေးတာပဲတယောက်ထဲထိုင်ရင်လည်းတွေးတာပဲတွေးလို့တဲ့ချင်းရှိသေးလို့လားရှိပါဘူးဗျာဥဒိစ္စမောဟထပ်လာတယ်အပူလွန်လို့ဖြစ်တာဟုတ်တယ်နော်အပူလွန်လို့ဖြစ်တာဟုတ်နော်အဲ့တော့အပူလွန်လို့စိတ်တည်ပြတ်နေတဲ့ပုဂ္ဂိုလ်ဟာဘယ်အာယုံနဲ့တွေ့မိဘယ်အာယုံစမ်းမိယတိပြမရှိဘူးခြေတုံချလို့မယ်ဆွဲထားရခေါင်းလုံးလွတ်လျက်ခေါင်းလုံးနဲ့လေဟင်ယတိပြမရှိဘူးရှိလို့လားမရှိပါဘူးဘယ်ဟာမှယတိပြမရှိဘူးဘာလို့သူ့အတွင်းထဲမှာတို့နိုင်ချွတ်မသိနိုင်တော့လားသိနိုင်တော့အောင်လေဒုစိတ်ကမတီတော့ဘူးပြနေပြီဟုတ်နော်လေတဲ့သေးကြောက်ပက်တယ်လို့ဖြစ်နေပြီတို့လေကလည်းလေတိုက်သေးသေးကလည်းအချောက်တော့ဘယ်လိုနေမလို့ဟုတ်ကဲ့လေတဲ့သေးကြောက်ပက်ထားတဲ့အတူတူကလေးဝလည်းဒီတိုင်းမှမဟုတ်ဘူးလားဟင်ကလေးနဲ့ကလေးဝတူတယ်မဟုတ်ဘူးလားတူပါတယ်ဗျာအတူစရဲဗျာအတူတော့ဟုတ်နော်တနေ့ကိုအဲ့ဓာတွေဒီနဲ့လုံနေရတော့ကိုယ်လည်းပန်းမှာပဲစိတ်လည်းပန်းတာပဲနုံးတာပဲအဲ့တော့အိန္ဒိယတော့ဘာမှမသိတဲ့မောဟလုံးလေးကိုတညာလုံးရောက်သွားတယ်ဟုတ်တယ်နော်တို့အဲ့လိုနေခဲ့ကြတာနောက်ဘဝနောက်ကဘာခဏထားအခုကူဘယ်လောက်ရှိပြီတော့ဟုတ်ကလားမအိတဲ့နေရှိလားမရှိပါဘူးဗျာဟုတ်ကလားဗျာဟုတ်နော်အဲ့တော့ဒုစိတ်ကိုကြိုးကင်နေတာအရှင်ဘုရားတို့သာဝေပညာရှင်များမှသိမှာနော်အကုသိုလ်စိတ်တိတ်14လုံးဆိုတာဘုရားဟုတ်ဗျာအကုသိုလ်စိတ်တိတ်14လုံးအဲ့ဒါဒုစိတ်ကိုကြိုးကင်ခံလာနေတာသူအဲ့ဒီအကုသိုလ်စိတ်တိတ်14လုံးဘယ်ကလာတယ်ဓာတ်ကလာနေတာတန်ញင်တို့မဟုတ်သေးဘူးဟုတ်နော်ဓာတ်ကလာနေတာနော်တန်ញင်အဲ့တော့တို့အခုချိန်ထိဓာတ်ញင်ခိုင်းတာပဲလောက်ရသေးတာဗျာတို့ကိုယ်ပိုင်အလုပ်ကလေးတွေလုပ်ပြီးဗလားဟုတ်ကလားဗျာဟုတ်နော်သူတော်ကောင်းနဲ့တွေ့တဲ့အချိန်ဟုတ်ဗျာပြီးတော့ဆရာသမားကောင်းများနဲ့တွေ့တဲ့အချိန်ကြမှာတရားဆိုတဲ့ယရဏသုံးပါးပေါ်ယုံကြည်တဲ့တရားယုံကြည်ပြီးရင်သူတော်ကောင်းများဆရာသမားများသင်ကြားတဲ့အတိုင်းလိုက်ပြီးကျင့်တဲ့တတိတို့ဟုတ်နော်အဲ့ဒီတတိရှိလာမှသာဓာသွေးအာယုံဘလောက်တိုက်ဓာသွေးမပူတော့မှဟုတ်ဗျာစိတ်မချောက်ချားမှာသွေးရောလေရောငြိမ်မှာငြိမ်လာလို့မှန်ကြသွားရင်ရှက်ရကောင်မှသိတဲ့လောဘမှန်ကြတာနဲ့ရှက်ရကောင်မှသိလာပြီလေခီရိဖြစ်သွားမှာပေါ့
ဟင်ဒေါသမှကြသွားတာနဲ့ကြောက်ရကောင်းမှသိလာတဲ့ဥတ္တပဖြစ်လာမှာပေါ့ဟုတ်နော်အဲ့ဒါကိုစာလို့စိတ်ကိုကြိုးကိုင်းတဲ့စေတသိက်25လုံးကိုတောပနလို့သုံးပါတယ်သာသနာတွင်မှာအများဆုံးထုံကားပါတယ်ဟောတာကဟုတ်နော်ဟုတ်တယ်နော်ခုနတို့ပြောတယ်ကြိုက်သလိုမကြိုက်သလိုမသိသလိုအဲ့ဒီအကုသိုလ်စေတသိက်14လုံးကဓာတ်ကောင်ရှိနေသည်များဘယ်တတ္တဝါပဲဖြစ်လက်ကင်သုံးနေတဲ့ပစ္စည်းပုံဆိုင်ဟုတ်နော်တရားတို့တတိတို့ကလူတောင်မဲ့ဘာသာအာသူတော်ကောင်းနဲ့တွေ့တဲ့ဘာသာမှသုံးနိုင်ခွင့်ရှိတယ်တရားတို့တတိတို့ကလေလူသုံးသုံးပြီးပလားလူသုံးပါတယ်ဗျာအနှဲငယ်လားဘာလို့ကုန်းသွားမှာဆိုလို့လားဘာဖြစ်လို့တော့ဖဲ့သုံးတာလားဘာတော့အနှဲငယ်ဆိုတော့ကုန်းသွားမှာဆိုလို့လားဘာဖြစ်လို့တော့အများတော့မသုံးနိုင်လို့ပြောတာပြရဘာဖြစ်လို့တော့ဈေးကြီးလို့လားဟုတ်ဗျာအများတိုင်းမသုံးနိုင်တော့ဈေးကြီးလို့လားဘာဖြစ်လို့တော့မအားတဲ့ခါပြကြတယ်အောက်မရေအလုတ်ကြောမယ်မအားတဲ့ခါရေလို့ဟုတ်ဗျာဟိုတို့ကြမအားလေကြသတိထားလိပြီဘယ်နဲ့မအားလို့ချလိုက်တယ်ရေလို့မအားပို့ပြီးတော့ဖက်ထားမှတတိကိုဟုတ်နော်အဲ့တော့တို့ကဒီဘက်ကဓာတ်ကောင်ကဖြစ်တဲ့ဓာတ်ညင်ဟိဓာတ်ညင်ကဖြစ်တော့တို့ဓာတ်ဖေခွေလူဘာသိမှာတော့ဓာတ်ဖေခွေဓာတ်ဆိုတာစက်နဲ့တူပဲထင်နော်ဆက်လဲဟိုစီလီဝိုင်းအဲ့ဒါနဲ့မောင်းတာဓာတ်ဖေမဟုတ်ဘူးလားဟုတ်နော်ဓာတ်နဲ့မောင်းတာသူတို့လက်ဓာတ်ဖေလေဓာတ်ဖြစ်တဲ့ဆက်ကဘာသိလို့တော့ကွဘာမှမသိသလိုတို့အဲ့ဒီအကုသိုလ်စေတသိက်14လုံးနဲ့အလုံးလုံးတဲ့ကလေးဝါတွေလည်းဘာသိတော့ဒါကြောင့်မို့တို့ဒီအဲ့ဒီဘာမှမသိတာမိကိုးနေရတဲ့အတွက်အဝိဇ္ဇာဟာမျိုးတော်ပဲဟုတ်နော်အဝိဇ္ဇာဟာမျိုးတော်ပဲဟောဒီဘက်ကံကမျိုးတော်ဟုတ်နော်ဟောဒီဘက်ကံဆိုချင်းနေနောက်ဖက်ပြောတာနော်အရှိပဲပြောတာမဟုတ်ဟုတ်နော်ဒီဘက်ကံကမြို့တော်အဝိဇ္ဇာတို့ကမသိမှုကိုခိုးလုံးနေရတာတို့ခုသိနေတာတွေကမိဘကပြောထားတဲ့ဉာဏ်ကပြောထားတဲ့ပညာသိပဲခွပညာငွေညာသိထင်တယ်ကိုယ်ပိုင်သိဟုတ်ဘူးနော်ပညာသိအမှားသားနဲ့သိတဲ့အသိမှတ်တမ်းကြည့်၍သိတဲ့အသိအဲ့ဒါပညာသိပဲလေဟုတ်တယ်နော်တို့ပညာသိပဲခွကိုယ်ပိုင်သိဟုတ်လို့လားဟုတ်ပါဘူးဟုတ်သေးဘူးဗျာတို့အသိဉာဏ်သိနေသွားနေရတာဒါမှမဟုတ်တို့ကအဲ့ဒီအဝိဇ္ဇာကိုမှီခိုပြီးတော့လူဘဝအသက်မွေးရတဲ့အတွက်အဝိဇ္ဇာဒီမြို့တော်ဟုတ်နော်အဝိဇ္ဇာမြို့တော်ထဲမှာနေတာကလေးတို့ကလေးဝါတို့နေတဲ့မြို့ကဘာမြို့တို့လာဗျာအဝိဇ္ဇာမျိုးတဲ့နောက်တစ်ခါတွေ့ရင်ဩဗျာချွေသုံးနေတာဘယ်လိုလုပ်ဖြစ်မှာတော့ဗျာဟုတ်ကလားချွေသုံးနေရတာကြီးကိုတို့ကအဝိဇ္ဇာမျိုးတော်မှာရှိတာသူ့ရိတ်ကိုနေရရင်အဲ့ဒီမျိုးမှာမိကိုနေတာနဲ့ဘာထူတော့ဟုတ်နော်မသိတဲ့အသိကိုပဲတို့ကအဟုတ်ကြီးလုပ်ပြီးတော့အဲ့ဒီအောက်မှာတို့အသက်ကြီးပြင်းနေရတယ်အလုတ်ကန်လုပ်နေကြရတယ်အသက်မွေးဝမ်းကြောင်းအဲ့ဒီတိုင်းလုပ်နေရတယ်ဟုတ်တယ်နော်အဝိဇ္ဇာမျိုးတော်မှတို့နေရတယ်ဟုတ်ဗျာအဝိဇ္ဇာနိုင်ငံဟုတ်ဗျာအဝိဇ္ဇာမျိုးတော်အဲ့ဒီမှာနေရတယ်သူဘာသုံးလို့ပညာသုံးမှာနော်သူဘာသာပါလဲလို့မေးရင်ပညာပဲတို့ပညာနဲ့သိရှင်ရတာလေတို့ဗြဟ္မမြင်ဘူးလို့လားမြင်ဘူးဗျတို့ပညာနဲ့သိရှင်နေရတာအဲ့တော့အဝိဇ္ဇာနိုင်ငံသူနိုင်ငံသားသုံးနဲ့ဘာသာလဲလို့မေးရင်ပညာဖို့ဟုတ်နော်အဲ့ဒီအဝိဇ္ဇာနိုင်ငံသူနိုင်ငံသားဒီဘသူအုပ်ချုပ်တယ်လဲဆိုချစ်မုန်းနှစ်ပါးပဲအဲ့ဒါကအုပ်ချုပ်ထားမှမဟုတ်ဖ ೇನೆ ကိုရကအဝိဇ္ဇာကမျိုးတော်ဖြစ်သွားပြီလေဟုတ်သလား
တဏှာကအဝိဇ္ဇာနောက်ကမှီကိုနေတဲ့အကြီးအကဲပဲဖြစ်နိုင်တယ်ဟုတ်ဗျာတို့အကျိုးဆောင်တာတော့ချစ်မုံမယ်လေချစ်ဆိုတော့တဏှာမဟုတ်ဘူးလားမုံဆိုတာကောအဲ့ဒါကိုຢာကတဏှာဒေါသတဏှာလို့ခေါ်တာဟုတ်နော်ຢာကလည်းတဏှာပဲဒေါသလည်းတဏှာပဲအဲ့ဒါကိုစာလို့ကြတော့ຢာကတဏှာဒေါသတဏှာတို့အုပ်ချုပ်တာသူတို့သူကကြိုက်တဲ့ဟေးဆိုရင်တို့နေနိုင်လို့လားအကုန်လုံးလိုက်လုပ်ပေးရတာဒါကြီးတော့ငါမကြိုက်ဘူးဟေးဆိုရင်ပေါ့အဲ့ဒါကြဖယ်ပေးရှားပေးရဟိုကကြတော့ရအောင်ယူပေးရစာလို့တော့အနုယောဂနဲ့ဝီရောဓလို့ခေါ်တယ်ကိုကြိုက်တာကြတော့ခွင့်ပြုရတာပေါ့လေဟေးကိုမကြိုက်တာကြတော့ဆန့်ကျင်လို့ရတာပေါ့လေအဲ့ဒါကိုစာလို့အနုယောဂဝီရောဓလို့ခေါ်တယ်ဟုတ်နော်အဲ့တို့အုပ်ချုပ်တာသူတို့ဗျဟုတ်တယ်နော်ဟေးချင်မုံနှစ်ပါးအုပ်ချုပ်တာပဲဟုတ်ဗျဒီနည်းနဲ့တို့ကဟောဒီဘက်မှနေတာဒီဘက်မှနေကြရတယ်ဒီနဲ့ဆန်းကျင်ဘက်ပြောင်းမြန်ဖြစ်တဲ့ဟိုဘက်ကိုရောက်လဲမရောက်ဘူးပေါက်လဲမပေါက်ဘူးတော့လူချင်းရတွားကျင်ဖို့နေသားလူချင်းရကောင်းမှန်းတော့သိလားမသိပါဘူးဟုတ်ဗျာတွားဖို့နေသားလူချင်းရကောင်းမှန်းတော့မသိဘူးဗျဟင်ဟိုဘက်ကိုတွားကျင်လားကလေးတွေကလေးဝါတွေဟုတ်ပါမလားဗျာလောကရောမယ်ဗျာဘသူကပြောထားလို့ပါလိမ့်ဘလို့အရှင်ပြတော့လမ်းပြတဲ့တိုင်ပါမှာအောင်မတို့နဲ့ဘာဆိုင်တော့ဗျာတို့လဲချဗျာဟင်အဲ့တော့ဒီအဝိဇ္ဇာနဲ့ဝိဇ္ဇာနဲ့နှစ်ခုကတို့ခုခင်တဲ့ပြောလို့ရှိရင်တော့အနောက်ကဘာနဲ့ရှိကဘာလို့နေမှာနော်ဟင်တို့တင်တဲ့ဆိုရင်ဟွာလားဗျာအမေရိကန်နဲ့ပြောမှထင်တယ်အမေရိကန်နဲ့တို့အာရှနဲ့ဆိုရင်ပစိဖိတ်လားပစိဖိတ်လားပစိဖိတ်သမုဒ္ဒရာခေါ်သလားဟုတ်သလားဟုတ်ပါဘူးဟင်အမေရိကန်နဲ့တို့နဲ့ခြားထားတာဘာတော့ပစိဖိတ်ကာမမြင်လားမမြင်မဲလေဟုတ်နော်ကာမမြင်လားမမြင်မဲတို့မှလည်းဓာတ်နဲ့တိုက်တိုင်းကြိုက်ခဲ့တဲ့လောဘတဏှာဒေါသတဏှာအာယုန်နေပေါ်လေဟင်ရာဂတဏှာဒေါသတဏှာပေါ်အဲ့ဒီကာမအာတဝကလေပဲတွေးတိုင်းပေါ်တာပဲဟုတ်နော်ချင်းမုန်းနှစ်ပါးတစ်ခုလုံးတွေးအတွေးကပေါ်တာပဲဗျာမတွေးပြည့်ရင်မပေါ်ဘူးဗျာဟင်ချင်းမုန်းနှစ်ပါးဒီအတွေးကပေါ်တာဗျာဟုတ်နော်ငါတို့သူတို့ဆိုတာလဲအတွေးကပေါ်တာဗျာမတွေးရင်ငါမဝင်ပါဘူးဗျာဟင်သူလည်းမဝင်ပါဘူးဗျာဟုတ်နော်အတွေးကပေါ်တာထင်တယ်အဲ့တော့တို့လိုချင်တာကိုတွေးလာတာဟောဘယ်လောက်ရှိပြီတော့ဟုတ်ကလားတိုင်းနောက်ပြန်ကြည့်ရင်တို့ဘယ်နှကြိမ်လို့ခါမှန်းလို့ရသေးလို့လဲကာမမြင်လားမမြင်ပဲရှေ့ကိုတော်ပြီးဆိုတာဘယ်နာမှာတော့ဟုတ်ကလားဘယ်တော့တော်မှာတော့ဒီကလေးတွေဟင်အဲ့ဒါကလေးတော်ဒီလားကလေးမတော်ဒီလားဟုတ်ကလားဟာကလေးတော်ဒီမဟုတ်ဘူးလားဟုတ်ပါမလားဗျာကလေးမတော်ဒီဘယ်တော့တော်မှာတယ်တို့တော်ပြီလို့ဘယ်နှခါရှိမတယ်တို့လောကရောကူမကြိုးစားမှာနဲ့ဟင်ရှေ့ကောအကျိန်ပေါင်းဘလောက်ရဲ့လို့ခံမှန်းလို့ရလို့လားမရပါဘူးဗျာကံမမြင်လားမမြင်ပဲအဲ့ဒါကိုကာမောကလို့သုံးနေတာလားဟုတ်ပင်လေပစိဖိတ်နဲ့ဘာမှမထူဘူးပစိဖိတ်ကအခုသွားလို့ရပါသေးတယ်ကြော်လို့ဖြတ်လို့ရပါသေးတယ်တို့ဟာကနောက်ပြန်ကြည့်လေမမြင်ပါဘူးရှေ့သွားရင်ဟောမမြင်ပါဘူးရဘူးနော်ဟုတ်နော်ပြီးတော့သူများတွေစီကအာယုန်တွေကိုတို့ကြိုက်တယ်လို့မကြိုက်တယ်လို့ခံစားလာတဲ့အချိန်ပေါင်းကတော့ဘယ်လောက်တော့မမြင်ပါဘူးဗျာတိုင်းဒီဘက်ကလှမ်းကြည့်တော့တွေးသေးလားမတွေးပါဘူးဗျာကိုအာယုန်ကိုခံစားခွင့်ပြုလိုက်ရတာဟောအချိန်ဘယ်လောက်ရဲ့လို့သိသလားမသိပါဘူးဗျာကိုအာယုန်นี่ခံစားသွားကြတာလေကိုအစင်အာယုန်တအာယုန်လာသွားရင်ကလည်းဟိုတွေးတဲ့လူကဖန်ခံစားမှာပါဗျာဟုတ်ဗျာတူတယ်ဟုတ်ပါဘူးဗျာဟုတ်နော်အဲ့တော့ကိုအာယုံကိုသူများတွေခံစားသွားတဲ့အချိန်ဘောင်းဘယ်လောက်ရှိတော့
နောင်ငေါဘလောက်တဲ့တော့ဒီဘက်လည်းကမ်းမမြင်လားမမြင်ပဲဟိုဘက်လည်းကမ်းမမြင်လားမမြင်ပဲဟုတ်နော်ဟုတ်သလားဒါစားရပါလားကလေးတွေလုံနေတာလားဟုတ်နော်ဒီကနေ့တော့ကလေးစကားပဲပြောရတော့မှာပဲလူကြီးစကားပဲတော့ပြောရပါမလဲဟင်ပြီးတော့ခံစားခဲ့သမျှအာယုငယ်စဉ်ကာလငယ်စဉ်လိုက်ပေါ့ဗျာနောက်ဆုံးအမိလူကစပါစို့အဲ့ဒီကစခံစားခဲ့ကြတာထင်နော်ခံစားခဲ့သမျှအာယုနေခံစားရမှတန်းတဲ့သူအောက်ပြက်ကျသွားတာအချိန်မောင်းဘယ်လောက်ရှိတော့ဟုတ်ကလားဗျာနောင်တော့ဘယ်လောက်ရဲ့လို့မမနိုင်ဘူးလားဟုတ်ကလားဒါဖြင့်တို့သမုဒ္ဒရာအနက်ကဘယ်လောက်ရဲ့လို့မိုင်းရှိသလားရှိပါဗျာဟုတ်နော်ခုလက်ရှိသမုဒ္ဒရာကသူတို့အခုခေတ်နဲ့ပြောရင်အနည်းဆုံးနေရာမှာ9မိုင်ပဲကျန်တော့တယ်လို့ဆိုပါတယ်ဟုတ်နော်ဟင်ကလေးသမုဒ္ဒရာကဘယ်လောက်တဲ့တော့ဟိုက9မိုင်ပြောလို့ရတယ်ခုပစိဖိတ်တို့ဘာတို့ကလေကလေးသမုဒ္ဒရာကအနည်းဘယ်လောက်တဲ့တော့အကျယ်ဘယ်လောက်တဲ့တော့ဟုတ်ကလားကူနိုင်ပါမလားကူမမလို့ကူဖို့ရတော့ဗာနဲ့ကူမလို့ဟုတ်အဘေကများငါထားပါလိမ့်ဘူးမဲ့ကင်းပေါနေလုံးပြမာပြီတို့ကလေးဝါစိတ်ကန်းကဇက်တွေ့လာခဲ့တဲ့တူပါတော့ဒါရီသူတို့ကလေးဝါကဇက်မြောက်ဖောင်ထင်းနေသလားမသိပါဘူးဒါတွေတဲ့တော့ဟုတ်နော်အဲ့တော့ဟိုဘက်ကိုတို့စိတ်ကူးလို့တောင်မရဘူးနော်ဟုတ်နော်ဒီတိုင်းကြီးနေရင်ဟုတ်နော်ပြီးတော့လေနေရပြန်တော့လေပဲကလေးမှာကလေးဝမှာစိတ်ချလက်ချမရှိဘူးနော်ရှိလားရှိပါဗျာတခိုးပေါင်းစုံကိုခိုးခံရသည်ဓမြပေါင်းစုံကိုအတိုက်ခံရသည်ဟုတ်ဗျာအုတ်ချုပ်ကြီးကတော့နုလာကြမ်းကြမ်းကြိုက်တာကြိုက်ညင်းကဟောမကြိုက်ညင်းချင်းမုံညင်းကဟောအဲ့ဒီကြားမှာတို့အသက်ရှင်နေရတာနော်ဟုတ်နော်အခုကလည်းခုခံနေရတာတို့မင်းနေကြဆိုလို့ရှိရင်တော့တို့ဒီကနေ့ဟွာလား83လားကစုံလာသန်း9ရဲ့နော်မနေ့6နာရီကအရွယ်ရှိသေးလို့ရှိပါဘူးဗျာအခုခံရရပြီမှန်ပါဗျာရှိတော့ခုခံရရပြီမှန်ပါဗျာအလေးတုတ်သမားနဲ့တွေ့သွားပြီမှန်ပါဗျာရှိတော့နော်မှန်ပါဗျာဟုတ်လားမှန်ပါဗျာအဲ6နာရီမရှိ9နာရီဟောရှိပါဘူးဗျာ7နာရီဟောရှိပါဘူးဟုတ်ကလားဗျာခိုးသွားမှငေါသိလို့လားမသိဘူးဗျာဟုတ်ကလားအဲ့တော့တို့မှာကဘာဖြစ်နေတော့မနေ့ကလည်းငါပဲဒီကနေ့လည်းငါပဲအမြဲတည်းလို့ထင်နေတယ်အမေမွေးပြီးတာလည်းငါပဲတို့ထင်နေတုံပဲအမေမွေးပြီးတဲ့ယုံနာနှစ်ပါးဒီအဲ့ဒီမွေးတဲ့နေရာမှာပဲခုခံလိုက်ရတယ်ဘာမလားမနေ့ကယုံနာနှစ်ပါးဒီမနေ့ကခိုးလှုပ်လိုက်ပြီပါလို့လားအခုပဲမနေ့6နာရီကယုံနာတစ်ပါးရှိသေးလို့လားအခုခံရပြီခံရမှန်းကိုသိလို့လားသိပါဘူးဗျာဟုတ်ကလားဗျာသိပါဘူးဗျာတို့အခုခံရတာအချိန်နဲ့အမျှအခုခံရတာအဲ့တော့ကိုမေကြီးမဲ့ကြီးနဲ့ဒီလိုနေတဲ့အတွက်မြေးတေပဲထင်ကိုဓာတ်နဲ့တဲ့လို့ကြိုက်တယ်ဆိုအဲ့ဒါကောင်းတယ်ပဲထင်ပါကြိုက်တာကိုအကောင်းလုပ်နေရတယ်တကယ်အကောင်းကိုတို့မလုပ်ရသေးဘူးတကယ်အကောင်းကိုတို့အကောင်းဆိုပြီးသုံးရတာမရှိသေးဘူးကိုကြိုက်တာကိုအကောင်းလို့သုံးနေရတာကလေးမှာဟုတ်ဗျာပြီးတော့တကယ်မုန်းရမယ့်ဟာတို့မတွေ့သေးဘူးခုကကိုမကြိုက်လို့မုန်းနဲ့မကောင်းတာပဲရှိတယ်ကလေးမှာဟုတ်ဗျာဟုတ်သလားတို့ပြောတဲ့အတိုင်းဟုတ်နော်ပြေတယ်ကောင်းတယ်
ပြီးတော့ငါကူငါပိုင်နေလူတိုင်းပြောတာပဲကိုယ်စိတ်ကိုပိုင်တာပဲကွာလူတိုင်းပြောတာပဲတိုင်းနေတာပြောတာဟိုမှာကိုယ်ပစ္စည်းခုခံနေရတာဘာတတ်တိုင်လို့တော့ဟုတ်ဗျာဟင်အဲ့တော့ဟိုရေစကန်သွားပြီးတိုင်ချက်ဖွင့်ရင်ပေါ့ရပါပါဟုတ်ကလားမှန်ပါဗျာဟင်တိုင်ကိုယ်တိုင်စောင့်ဖမ်းရင်ပေါ့မရပါဘူးဗျာဟုတ်ကလားဗျာတို့မှအမြဲတမ်းအခုခံနေရတယ်အာယုန်တွေကလည်းအမြဲတမ်းအတိုက်ခံနေရတယ်အာယုန်မတိုက်တဲ့အချိန်ရှိသေးလို့လားအိပ်ပျော်နေတော့မသိလို့ဖြာနဲ့ကူနဲ့တော့တိုက်နေတာပဲအတိုက်ခံနေရတာပဲဟုတ်နော်ဘာမှမရှိကိုယ်စားနဲ့ကူတော့အတိုက်ခံနေရတာပဲအဲ့တော့အတိုက်မခံရတဲ့နေ့ခေါ်ရှိလို့လားရှိပါဗျာဟုတ်ဗျာအတိုက်ခံရမှန်တော်သိလို့လားတို့ဟာဟုတ်ကနော်ဒီဘက်မှာအဲ့တော့တို့ကဒါပဲကောင်းတယ်ဒီတိုင်းနေကြရအဲ့တော့မွေးလိုက်ကြပြောလိုက်ပါလိုက်ကြဒါနဲ့ပြီးတာနဲ့ခံကုန်တော့သေးလိုက်ကြဟင်ဒါနဲ့ပဲကလေးတွေဘယ်နှဘောအားရှိဘူးတော့ကဘာကောဘယ်နှကဘာလောက်ပြောင်းခဲ့ပြီးတုံးဟုတ်ကလားဗျာကူကမှလည်းခုနကကာမဆိုတဲ့အာတော်ရည်ပြင်းကူအရာအနံလေကြည့်မှရှိပဲတွေးကြည့်ပါလားကိုဘုံကပေါ်ကိုခင်မင်တာကဟောဘယ်လောက်ကြီးတော့ဘယ်လောက်ကျေတော့ဟုတ်နော်ပြီးတော့ဘာလို့ငါလှုပ်ထားဆိုတဲ့ငါဆွဲကဟောဘယ်လောက်ကျေတော့ဘယ်လောက်ကြီးတော့တွေးငါစကင်တွေးတာငါပြီးတော့သူပါတာပဲလေဟုတ်နော်ဟင်အတွေးနဲ့လဲအဲ့တော့ဒိဋ္ဌိပင်လေကလည်းဘယ်လောက်ကျေတော့ဟုတ်နော်ဟုတ်နော်တို့ဒီဟိုတင်ညာတိအတိုင်းသိနေတဲ့ဟာတွေကဟောအာဝိဇ္ဇာခေါ်တာပဲဒါကကြက်ွယ်ဒါကဝက်ွယ်နဲ့ပစ္စည်းတစ်မျိုးပေါ်တိုင်းပညာတစ်ခုတင်လာခဲ့တဲ့တို့ပစ္စည်းအမျိုးအမည်အစွဲပေါင်းဘယ်လောက်များတို့ဒီတက်မှာကိုလေတို့သုံးခဲ့တဲ့အသုံးဆောင်ပစ္စည်းဒီအဝစားကစားပြားအကုန်လုံးဟုတ်နော်အာဝိဇ္ဇာပင်လေကလေပဲအကျေလည်းမနေဘူးအနဲ့လည်းမနေဘူးနော်ဟုတ်နော်ကာမတဲ့တောင်ပူလေးဥမယ်ထင်တယ်ဘဝတဲ့တောင်ပူလေးဥမယ်ထင်တယ်ဟုတ်နော်ဒီဘက်အဲ့တော့ဟိုဘက်ကန်းဆိုတာတို့ကြီးလို့တောင်မရတဲ့နေရာဟုတ်ဗျာအဲ့ဒီမှာတို့ဖရာအလောင်းတော်နဲ့ပြောကြစို့ရဲ့နော်ဟင်ခုနကဟိုတို့ဖောင်ပြောရင်အလောင်းတော်ပါမှရမှာထင်တယ်ဟုတ်နော်ခင်ဗျားတို့ကျတို့လုံးနိုင်မှာမဟုတ်ဖ ೇನೆ ဟင်ကျတို့ဟိုဘာတော့ကလေးသူကလေးသားကဖောင်ဖွဲတတ်လို့လားဟုတ်ကလားဟင်တို့ဖောင်ဖွဲတတ်သေးဘူးဗျာဟင်အဲ့တော့ဖောင်ဖွဲသမားဘသူတို့အလောင်းတော်ပဲလေအလောင်းတော်ဟာ၄သိန်းချင်းနဲ့ကဘာ3သိန်းချင်းခဲ့ရတာထင်နော်ဖောင်ဖွဲနီးဟိုဘက်ကူဘူးဖောင်ဖွဲတာ၄သိန်းချင်းနဲ့ကဘာ3သိန်း၄သိန်းချီကြားဘူးတာပေါ့ဗျာ3သိန်းချီဆိုတာဟိုတို့ဟာလားဟင်တုံညာပေါင်း140လားဟုတ်နော်3သိန်းချီလေအဲ့ဒါ4သိန်းချီဟိကဘာကြီးဒီလာလိုက်ပြက်ကြသွားလိုက်အချိန်ပေါင်းခုနက4သိန်းချီနဲ့ကဘာ3သိန်းပေါ့ဟုတ်နော်အဲ့ဒါလောက်ဖြစ်ချင်းခဲ့ရတာဒီလောက်ဖြစ်ကျင်တာတော့ပါရမီချိန်နဲ့ဒီလောက်ကြီးပါလာတာတော့ဟုတ်ကလားမှန်ပါဗျာဓာတ်သွေးညင်သွေးယူတွင်းချင်းစီထိရောက်လာတဲ့အခါပါရမီမြုပ်တယ်နော်ညင်ပေါ်လာရင်ညာမြုပ်မယ်တို့ဗျာမွေးတော့ပါရမီချိန်ထင်ပါဗျာမိခင်ဝန်ပိုက်ကကြော့ထားနဲ့ဟိုခွန်တလန်းလှမ်းတာဆိုမှန်ပါဗျာဒီတို့ကလေးတွေလှမ်းနိုင်လို့လားလှမ်းနိုင်ပါဗျာဟုတ်ကလားဟေးโอ้ကမိခင်ဝန်ပိုက်ကကြော့တဲ့တခါတော့တောက်ချောက်တန်းသွားတာတို့လူသွားတယ်လို့သွားတို့လူကြီးသွားတယ်လို့သွားဟုတ်နော်မှန်ပါဗျာသွားပြီးတော့អော်လိုက်သေးတယ်အေဂောဟမသမီလောကတာစေထောဟအသမီလောကတာဆိုလောကမှာငါအမြတ်ဆုံးငါအကြီးဆုံးနဲ့អော်ရမဟုတ်ဘူးလားဟုတ်ပါဗျာဟုတ်ဗျာအေဂောဟတို့တိထောဟတို့စေထောဟတို့နဲ့လေ
အော်တာပဲမဟုတ်ဘူးလားအဲ့ဒီချိန်မှာကလေးရွယ်မှာသူ့မှာတို့လိုညင်မဝင်သေးဘူးကွညင်သွေးရိုးသွေးချင်းစီတိမရောက်သေးတဲ့အတွက်ပါရမီရှင်ပါသနော်ပါလို့လေဟိုမွေးမွေးချင်းអော်နိုင်တာထင်တယ်ဟုတ်နော်អော်နိုင်နော်ဟိပြေးလဲပြေးနိုင်တယ်နော်ပါရမီရဲ့တွန်းအားကြောင့်ပြောလဲပြောနိုင်တယ်နော်ဟုတ်ကလားဗျာအဲ့ဒီကနေတို့ဟိုပြောကြပါစို့အခါလဲသားလောက်ရှိမလားပဲတို့ဟိုလေတုံမင်္ဂလာကျင်းပတာလေဟေးသူ့ဖေကလေတုံမင်္ဂလာကျင်းပနေတာကျင်းပနေတဲ့အချိန်သူ့အထိန်တော်နဲ့တပြေးပြင်းအောက်မှာပခက်နဲ့ထားရတာလေဟေးလေတုံမင်္ဂလာကျင်းပတဲ့နေရာအထိန်တော်ကြီးကငန်းနေထားဟိုနေဆောင်တာသူမသိလိုက်ဘူးတို့တော့ပါရမီတော်အရှင်ကြောင့်နေသည်တဲ့တဲ့ကစောင်းမစောင်းရဘူးစောင်းလိုက်ရင်သူ့သွားနေဘူးမှာကိုပါရမီရှင်နော်ပါရမီရှင်ထင်တယ်ပါရမီရှင်ဟုတ်ဗျာသူကဘာဖြစ်နေတာတော့ဟိုထိန်တော်ကြီးတို့ဟိုဘက်သွားပြီးလေတုံမင်္ဂလာပွဲသွားပြီးငန်းနေတဲ့အချိန်သူကထက်ဝက်ဖွဲ့ခွေပြီးတော့နောက်ကပါတဲ့အာနာပါနကမ္မထာစီးဖြန်းနေတာပါရမီနော်သင်ဖို့လူသေးလားလူဘူးနော်နောက်ကပါလာတဲ့ပါရမီကြီးဟုတ်ဗျာတို့ကလေးတွေကြတော့တဘောလာတစ်ခါသင်ရတဘောလာတစ်ခါဆရာမကောင်းကောက်ခံရဟေးနောက်တစ်ခါလာရင်အသင်လို့ပါမလားလို့သေးဘူးလားဘယ်တော့လုံးပါတယ်တော့ဘယ်တော့မသိပါဗျာဟုတ်ကလားဟောကလေးဝမေးရမှာဟေးဟောဘုရားလောင်းတော့ကဟေးအသင်လို့ပါဗျာသူကိုယ်တိုင်ကိုတခါတည်းတရားထိုင်နေတော့တာလေနာသီဝမှတ်ပြီးတော့နောက်ကပါတဲ့ဖောင်ကျိုးစားနေမှာလေဖောင်စားလေးအဲ့ဒီကရလာခဲ့တယ်ရလာပြီးဟိုပဲအသက်ကြီးရင်ကြီးသလောက်ရိုးရွင်းချင်းစီအထိဓာသွေးတွေဝင်မှာပေါ့ဗျာဟုတ်နော်ဓာသွေးဝင်တော့လေဓာတ်ညင်တွေပါမှာပေါ့ဗျာအဲ့တော့တို့လူပဲသူလဲ16နှစ်သားထင်နော်16နှစ်သားဆိုတော့အိမ်တော်ကြပြီ73နှစ်ထိထင်တယ်အဲ့ဒီချိန်တို့ပါရမီရဲ့ဖြစ်တဲ့ညာပေါ်နိုင်သေးလားမြုပ်သွားတာပဲနော်ပင်လေတဲ့ရောက်သွားလို့မြုပ်သွားတာကာမပင်လေကလည်းမိဖုရားပေါင်း16000အဲ့ဒါတို့စာကအဆူပြောတာနော်တာဂီဝင်မင်းမျိုးများကဆက်ထားတဲ့မိဖုရားတင်ကုံသေးဒီကတခြားတိုင်းပြည်ကတို့ဆက်တဲ့မိဖုရားနဲ့ဆို3,200,000ရှိပါတဲ့အဲ့တော့ကာမအာတဝါကောဘယ်တော့ပြင်းကျဲမဲ့ထင်တော့ဟုတ်နော်ကလေးဝါလေးတယောက်တောင်ဘယ်နဲ့တော့ကျေဟိုက3,200,000မြဟင်ဘယ်လောက်ကျဲမဲ့ထင်တော့တခါပြီးတခါနာမဟုတ်တော့ဘူးကာမအာတဝဟင်ဘဝကလည်းအဲ့ဒီတဲ့ဘယ်လောက်နစ်မျောနေမလဲပါရမီရင်နဲ့အလောင်းတော်တော့ချက်ချင်းဖောင်မတွေ့ဘူးနော်မြုပ်သေးတာဟင်မြုပ်သေးတာအဲ့တော့တို့ကလေးဝါတွေတော့အဖော်ရပြီထင်တယ်ဟိုဖဲအလောင်းတော်တော့မြုပ်သေးတာဟုတ်သင်ကြီးပေးလို့ရပြီမဟုတ်ဘူးလားဘယ်လိုသင်ကြီးပေးမလို့โอ้โรပွန်ဒီနေ့တော့ပွန်ကနေဖျားတောင်းမြုပ်သေးတာပဲတို့ဘာပြောကောင်းမလို့ဆိုစင်ကြီးပေးလို့ရတယ်တော့ဟုတ်ကလားဒီကပြန်စင်ကြီးပေးတော့ဟုတ်ပါပြီဟုတ်ကလားတို့စင်ကြီးများပေးပါလားတို့ဒီအမြုပ်သေးတာဗျာမြုပ်တော့မနေနိုင်ဘူးတို့ကတော့အချိန်ရှိသေး၍နန်းတော်ထဲမှာကြီးတဲ့ဒီကာမအာယုန်နေနဲ့ဆိုမွန်းကြံနေမှာအဲ့တော့လေးလာတစ်ချိန်တို့ဥယျာဉ်တော်ထွက်ရတာတဲ့နော်မှန်ပါဗျာဟေးဟိုမျက်စိကိုဟိုသေးနေတဲ့ဟိုအာယုန်ပေါ်မှာသေးနေတဲ့မျက်စိကိုရှင်အောင်ပြန်ပြီးတော့အသက်သွင်းရတယ်လို့နေမှာပေါ့ဗျာအသက်ပြန်ဖြစ်အောင်
တို့ရန်ကုန်သူရန်ကုန်သားများပြောလို့ရှိရင်တော့တစ်နှစ်တစ်ချိန်ခရီးထွက်ပေးရပါတဲ့ဘောင်းစောဒီအလုပ်ထဲကြီးတဲ့ဓာကြီးတဲ့မြုပ်နေလို့ရှိရင်ခုနမုန်းမှကြမှာဆိုလို့လေအဲ့တော့သူကတော့၄လတစ်ချိန်ဥယျာဉ်တော်ထွက်ရတာဟုတ်နော်အဲ့တော့ပထမထွက်တဲ့သူအိုးထင်တယ်ဟိနောက်တစ်ခါထွက်တဲ့ဟင်ဟုတ်ဗျာနောက်တစ်ခါထွက်တော့ဟုတ်တယ်နော်ကလေးနဲ့အတူတူပဲဒီချိန်ဟင်ဒီတိုင်းနေရင်တော့တို့အဲ့ဒီဘာတော့ဟိဟိုတော့အိုနာသိနဲ့ပဲပြီးမှာနော်ဟုတ်နော်ဟုတ်တယ်နော်အိုနာသိနဲ့ပြီးမှာပဲနောက်တစ်ခါသွားတော့မှရဟန်းသွားတွေ့တယ်ဟုတ်နော်ဟင်အဲ့တော့တော့ပေါ့ရဟန်းဟိုကလည်းဟိုယထာတိုင်းမေးတာပဲလေယထာတိုင်းကလည်းသူကဘာဘာဖျားသူနာကဘာဘာဖျားသူသေးကဘာဘာဖျားယဟန်ကဘာဘာဖျားဒီလိုပြောတာပဲမဟုတ်ဘူးလားပြောတာပဲဗျဟင်ပြောတဲ့အတိုင်းသူကလည်းအဲ့ဒီမှာတန်ဝေခတွေရတာပဲဗျဟုတ်နော်ပါရမီရှင်ရင်းမကြီးတောင်တော်တော်နှိုးယူရတာနော်ဟင်ဘယ်လောက်တော့ဟိုတို့16ကဟို29ဆိုတော့73နှစ်မြုပ်ထားကလေးကဒီတော့73နှစ်မပြည့်သေးဘူးလားလို့73နှစ်ပြည့်သေးဘူးလားကျော်လားဒါပြင်းလဲနမိတ်ကြလဲရမယ်မထင်ပါဘူးနမိတ်ကြလို့ရနိုင်ပါဦးမလားရမှာပါဗျာဟုတ်ပါမလားဒါပြင်းဟိုတို့ကလေးတို့ကလေးဝါတို့အတူကဘယ်နှခါလိုက်ပို့ပေးပြီဘလို့ဟင်နမိတ်လေနမိတ်အဝေကလေးရပါတယ်ဗျာဟုတ်ဗျာအဲ့ဟိုဘာတို့သွားတော့ကတော့ဇကြိုးကြီးနဲ့နေမှာပေါ့ဟုတ်ဗျာဒီကြီးစားငါမျက်စိအောက်ဒီမနေ့ကငါနဲ့စကားပြောလိုက်သေးတာအကောင်းကြီးနဲ့ဇက်ကူငါလည်းပဲနဲ့ဇက်ကူကျိုးလို့ပြန်လာလို့အိမ်ချဘောဝါစီအဖေအမေသမီးသားမပဲအောင်နေပဲ့နဲ့ညနေနဲ့ဆိုတဲ့နဲ့ဟုတ်ကလားဗျာဟင်ဘယ်မလို့မြတ်တို့တောင်ဝေကဟင်ဟုတ်နော်တို့လည်းတော့နမိတ်တရားတော့ပြနေတာပါပဲဗျာသူနာတော့တွေ့မှမထင်ပါဘူးကိုတိုင်းပေါ့သူများနမိတ်ခဏထားကိုတိုင်းကိုအာသူဘနမိတ်ကပဲသူနာနမိတ်ကဘယ်နှခါရတော့ဟုတ်ကလားဗျာနမိတ်ကတော့ပြနေတာတော့မပြတဲ့နေ့ရှိသေးလို့လားရှိပါပါဗျာဟင်မြင်ရောမြင်လို့လားကလေးတွေအေးတောင်းမို့လဲကလေးဖြစ်နေတာပဲဟုတ်နော်ဟင်ကလေးပဲဟုတ်ဗျာဟင်ကလေးဆိုတော့ဒီတော့ပဲသိမှာပေါ့ဟုတ်ဗျာဟင်တွေ့နေတာပဲဗျာတို့လေဖခင်ကတခါတွေ့တာလောင်းတော့တခါတွေ့တာအဲ့ဒါမျိုးတွေ့မှာဆိုလို့ကိုသူတိုင်းပြီးတဲ့ဒါမျိုးတွေဖယ်ထားရတာလေဒီမေကြီးလေးပါတွေ့လို့ရှိရင်တော်ထွက်မှာပါဖျားဖြစ်မှာဆိုလို့သူ့ဖေရအဲ့ဒါဒီကိုနာကြိုးကသူတိုင်းပြီးရှိကိုမရှိရတာတခါလေးမြင်ဘူးတာဟုတ်နော်ဟင်တို့ဖျားတို့ကလေးတွေပြောရမှာပဲစိတ်ခိုင်နေနော်ဖျားစိတ်မခိုင်ဘူးတချီလေးမြင်တာနော်ဟုတ်နော်ဟုတ်နော်တော်တဲ့တို့ကလေးစိတ်ခိုင်နေနော်ဟုတ်တယ်လေဟင်စိတ်ခိုင်တာမဟုတ်ဘူးလားဒါတို့ကတော့ကလေးတွေစိတ်ခိုင်နေပဲထင်တာပဲဖယားကြီးကစိတ်နှုတ်ထားတက်ခါလေးမြင်တာနဲ့ဟုတ်နော်တို့ကလေးတွေကြည့်ဘလောက်စိတ်ခိုင်ပြလေးနမိတ်ဘလောက်ပြကြိုက်တော့ပြလေတို့ကလေးများစိတ်ခိုင်လိုက်ပုံကတော့ဟုတ်နော်ဟင်စိတ်ခိုင်တာပုံလို့ချီကျူးရမှာဗျာတို့ကတော့တို့ကလေးတွေချီကျူးတော့မှာဗျာဟင်တို့ကတော့ချီကျူးမှာဗျာသူများလာတယ်ပြောမှာကလေးကခင်ဗျားတို့လို့မဟုတ်ဘူးစိတ်ခိုင်နေတခြားတိုင်းတခြားကလာရင်လည်းပြောမှာပဲတို့ကတော့ကလေးသူကလေးသားကစိတ်ခိုင်နော်ဘုရားကတခါမြင်တာတို့လိုများမဟုတ်ပါဘူးအဲ့ဒီရာမြင်တော့မှအဲ့ဒီရှင်တို့တောထွက်တာမဟုတ်လားမှန်ပါဗျာတောထွက်တာ
တော်ထွက်တော့ကျင့်တာပဲသူများကျင့်တာသူများတဲ့တောင်းအောင်ကိုကျင့်ပြတယ်အသက်မရှိဘဲနဲ့တောင်ကျင့်ပါတယ်တို့အဲ့လောက်ဒီကျင့်မယ်အသက်မရှိဘဲနဲ့တောင်ကျင့်ဟုတ်နော်သူတို့ခေသူတို့အခါမှာကျင့်နိုင်ပါတယ်အကျင့်သားတယ်ဆိုတဲ့သူဒီရဲ့နှဆပြအောင်ကိုကျင့်တာပါဟုတ်နော်ဟုတ်နော်တို့တော့ဖောင်ရှားမတွေ့ဘူးဟုတ်နော်ကိုယ်ဆက်သုံးနှစ်လက်ဝဲဆုံးတော့လည်းဖောင်ရှားမတွေ့မကျင်မဲ့စိတ်ကိုပြစ်ထားတော့လည်းဖောင်ရှားမတွေ့ဘူးကျင့်ပြန်တော့လည်းတင်းလို့ဖောင်ရှားမတွေ့ဟုတ်တယ်ဒါဝအစွန်းတစ်ပါးသွားကြဘူးနေကြတာပါဟုတ်နော်အဲ့ဒါဖောင်မရတဲ့နှစ်ဖက်ပြဟုတ်ဗျဟင်ဆက်သုံးနှစ်တော့ကတော့ကာမအယုံတော့မျောလိုက်နေတာလေကာမအာသဝဘဝအာသဝနောက်ထင်တယ်ဟုတ်နော်ဟင်အဲ့ဒါစိတ်လို့ကိုလို့ကျင့်လက်ဝဲခြင်းကစိတ်နဲ့ကိုယ်နဲ့တခြားထားခြင်းလားလေဟင်ထမင်းစားလို့စားတဲ့နေရာစိတ်မှရှိပဲနဲ့ရှိလို့လားဟင်ဟုတ်ကဲ့စိတ်ကတည်းကထမင်းပြင်ခိုင်းထမင်းဝိုင်းထိုင်ခိုင်းပြီးတော့ထမင်းအနှိုက်ခိုင်းလို့နှိုက်နေတာနဲ့စိတ်ကအပြင်ထွက်ပြီးတွေးစရာရှိတယ်ရှောက်တွေးနေပြီအဲဒီထမင်းဝိုင်းမှာစိတ်မရှိတာအမှန်ပဲစိတ်နဲ့ကိုယ်နဲ့ဘယ်တော့မှမတည့်တာအမှန်ပဲဟုတ်ဗျာစိတ်လို့ကိုလို့နဲ့အဲ့တော့အကြိုက်ကိုပဲအကောင်းလုပ်နေရတယ်ဟုတ်နော်အကောင်းလုပ်ရတာတို့လည်းဝဲဆုံးမှမရှိဘူးဟုတ်နော်ဟင်ဟိုလက်ရဆုံးကြတော့ကျင်လုံးမတ်တာအကျက်ပြင်းတော့ထန်တော့လည်းပဲဖောင်းမရဘူးဟုတ်နော်အဲ့ဒီမှာရင်သူပါသွားနေလို့ဆိုတပြေးပင်အောက်ကဖောင်ကျူးစာလေးသွားနေတာဟုတ်ငငယ်တော့ကလေလေတို့မင်္ဂလာချင်းပါတော့ငါထင်တယ်ဟင်အဖေဖြစ်သူလေတို့မင်္ဂလာချင်းပါနေတဲ့အချိန်ဟုတ်တော့အဲ့ဒီချိန်လေးမှာသူဘယ်သူမှမရှိတော့ကျင့်တဲ့ပေါ့ဗျာဒီမင်းကိုထိုင်ပြီးတော့ဒီခါလဲသားတော့ဟာဒီကငယ်ဒီကပေါ်လေးသူတက်တော့ဘယ်လိုရတော့မှတ်မိတော့ပါဘူးဟုတ်ဗျာအဲ့ဒါလေးထိုင်ကျင်တယ်အဲ့ဒီတကဟာဒီကိုဖောင်ကြိုးစားရလာတယ်ဟုတ်နော်ကလေးဆိုတော့သူ့မှာဟွာလာညင်မရှိတဲ့အတွက်ညင်ညောက်ကျိုးပေါက်တဲ့သီလရှိဘူးနော်သီလကျိုးပေါက်တာညင်ကြောက်နေတယ်ဘာသာတိုင်းကဒီသီလတွေထားနေရတာအဲ့ဒါညင်ထိန်ဖို့ရဟုတ်နော်အဲ့တော့သူမှသီလစင်ကြယ်တာလေဟုတ်နော်သီလစင်ကြယ်တာအဲ့တော့သီလပြီးတို့ဘာတော့ဟိကာနဲ့လုတ်တဲ့သီလတို့ဟာလာကွယ်ဒုစရိုက်သုံးပါးတင်တယ်ပါဏာတိပါဒအာဒိနာဒါနကာမေသူတွေတင်နော်ဟုတ်နော်အဲ့ဒီတေတော်ကြီးသုံးတော်ကခုတ်လဲတဲ့တင်လုံးနေကာယကလေဝစီကြတော့လီတော်ထင်နော်ဘုဒ္ဓဝါဒတို့ပြီးသူနာဝါဒတို့ခင်ဗျားတို့သိပြီးသားပါဟုတ်နော်အဲ့ဒီတော်ကြီးလီတော်ကရာသမျှတိခုတ်ဟုတ်ဗျာတင်လုံးကြီးတွေကြီးတဲ့ခုတ်ရတာဗျဟုတ်နော်တို့မနှောကြတော့သူလည်းသုံးခုထင်တယ်နော်အဘိဓါဗျာပါဒမိစ္ဆာဒိဋ္ဌိထင်တယ်ဟဲ့အဘိဓါကြိုက်ဖို့ရတော့ပဲသိတယ်အကြိုက်လုံးပြီးဗျာပါဒကြိုက်တော့ကိုမရမချင်းသိမချဘူးမိစ္ဆာဒိဋ္ဌိဘာဖြစ်ထင်တယ်ဟဲ့အကြိုက်လုံးတော့ဘာဖြစ်အဲ့ဒါမနောတုသရိုက်သုံးပါထင်တယ်နော်ဟုတ်နော်မနောတုသရိုက်သုံးပါအဲ့ဒီတော်ကြီးသုံးတော်ကလည်းခုတ်လဲရတာထင်တယ်ဟဲ့သီလကလေသီလကတောင်မို့ဟိုသီလယူတိုင်းတိခုကရိယာအပမရတတိနဲ့တတ်တဲ့ကိုတွဲပေးနေရတာမဟုတ်ဘူးလားဟုတ်နော်အဲ့ဒါတိထုလို့ကြီးကတုံးတဲ့ချိန်စောဟင်အဲ့ဒါတော့ဖဲအလောင်းတော်သုံးသွားတဲ့ချိန်စောအဲ့ဒါသုံးသွားတာလေတစ်လုံးကြီးတွေရတယ်ဖောင်ဖွဲ့တော့ဘယ်လိုဖွဲ့ပါတစ်လုံးပါဟုတ်ပြီအဲ့ဒါကိုတစ်လုံးကြီးကိုဘာနဲ့ထိမ့်မလို့မဟုတ်ဘူးဟုတ်ဘူးလေဒီတစ်ကိုပြောတာဖောင်ဖွဲ့တာပြောတာတို့ဘာကမပါနိုင်ဘူးလားဘာလို့သူဒီတစ်ချင်းကိုဖိရမဲ့မျိုးတိုင်းကမှကျင်ကျိုးဒီလိုမဟုတ်ဘူးလားတို့ကပြောရတယ်ငါကျောင်းနဲ့အောင်နေတဲ့ဘူရောကြီးအသာပေါ်ပေးရတာတစ်လုံးကြီးကျင်နေရရနိုင်ဘူးလေရဘူးနော်ဟင်
အဲ့တော့ဒီတိလုံးကြီးအထက်နဲ့အောက်ကူမျောတိုင်းနဲ့တို့ကညရမှာခုမှညနေတို့ပြောမှာစောတော့ကဘာလို့မညတော့ဟုတ်မေးနေလို့ဟောဗျာကျောင်းထဲကကိုတော်ကြီးကကြံဖန်ပြောလို့တော်သေးအဲ့ဒါပြီးမှချိန်နဲ့တို့တာတုတ်တာလေဟုတ်နော်တစားပြည့်ပြီဆိုတော့မှတခါနောက်ထပ်တစ်ထပ်ထင်တယ်အဲ့လိုထပ်ထားပြီးတော့ဖောက်ဖော်ရတာဝါလဲဒီတိုင်းပါပဲဟုတ်နော်ဟေးဝါလဲဒီတိုင်းပါပဲအဲ့တော့ဖောက်ဖွဲ့တယ်တို့ကတီလတစ်လုံးတယ်တီလကိုတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဆိုတဲ့ပညာမဲ့ခင်နဲ့ဖွဲ့ရမှာဟုတ်နော်အဲ့ဒါမျိုးတိုင်းထင်တယ်နော်တီလကိုပညာနဲ့ထိမ့်မှထင်တယ်တီလကြီးတဲ့အမဗန္ဒီပါဖရာဆိုဒီတိုင်းကြီးနေရင်ချုပ်ရမှာပေါ့ပညာဘာမှမချုပ်ရမှာပေါ့ဟုတ်နော်အဲ့တော့ပညာအထိတ်နဲ့အဲ့ဒါကိုတို့ဒီတတိဥဆောင်နဲ့တို့သမာဓိမဲ့ခင်လားအဲ့ဒါကျိန်ဟုတ်ကလားအဲ့ဒါကျိန်အဲ့ဒါနဲ့တော့ဝါတာထင်တယ်ဒီသီလစင်ကြယ်ဖို့ရာပညာထိတ်ရှိမှာအဲ့ဒီသီလနဲ့ပညာအမြဲတမ်းထိစပ်မှုရှိနေအောင်လားသမာဓိကတို့ဟာထိတ်ရမှာကျုပ်တုတ်တာနော်ကျိန်ကျုပ်တုတ်တာအပမာရပါတဲ့သမာဓိမဲ့ခင်ကတုတ်မှားဟုတ်ဗျာဟုတ်ကလားဟိဟုတ်တော့အလောင်းတော်လုတ်သွားတာလုတ်သွားတာအဲ့ဒါနဲ့တုတ်ထားဗျအဲ့ဒါဖောင်ဖွဲ့တာဒေဗျာဖွဲ့ဘူးသလားဒီကလေးတွေဟာဖွဲ့ဘူးသေးဘူးလားတိုင်းပဲလို့လုပ်ဘူးမှာတော့ဒီလိုပဲအခိုးခံတိုက်ခံဒီလိုရဲပဲပေးနေမှာလားပဲနေအောင်ကြိုးစားမှာပါဗျာဟင်ပဲနေအောင်ကြိုးစားမှာပါဗျာဟုတ်ကလားဗျာဒီကတော့တို့ဟိုဒီဘက်ကနေလို့ကတော့အခိုးကလည်းအများအားခံနေရမှာဗျာအတိုက်ကလည်းအများအားခံနေရမှာဗျာအတက်ကရောအတက်ကလည်းအများအားခံနေရတာဗျာဟုတ်ဗျာဒီဘက်ကမှာတော့နေကျင်သလားဗျာနေကျင်ပါဗျာတို့ရှိမှုပြောတာဟင်ဒါရင်ဒီကပြရင်ကလေးဝါတွေပဲပြမှာတော့ကလေးဝါကိုပြမှာလားမနေရင်မှုဆိုဗျာပြန်တော့လည်းကလေးဝါပြမှာတဲ့ဗျာပြောတော့လည်းမနေချင်ဘူးတဲ့ဗျာဟုတ်ကလားတို့ကဖောင်ဖွဲ့ရမှာကူးခြင်းရင်အဲ့တော့ဘုရားကူတိုင်းရှိကကိုယ်ဖောင်ကူဖွဲ့သွားရမှာနော်သူများဖောင်အချောင်စီးလို့မရဘူးစီးခြင်းသလားဟေးဖောင်ဖွဲ့နီးဟုတ်ဗျာဟေးဖောင်ဖွဲ့နီးဟောတို့ဒီလာကတော့တို့စာကဆိုထားတာတော့ဟိုကျင့်တဲ့ပုဂ္ဂိုလ်များကြတော့သမာဓိနဲ့ပညာယူတာပါပဲဟုတ်ဗျာသမာဓိနဲ့ပညာပါပဲဒါကိုပုပ္ပပါကမခင်၅ပါးလို့ဆိုပါတယ်ဟိုဒီလာကတော့ခံယူကြတဲ့ကလည်းရပြီးသားလေပြီးတော့တရားကျင့်တဲ့ပုဂ္ဂိုလ်ကဟိုပြောဒီပြောစရာမဟုတ်ပဲဒီကျင့်ပဲကျင့်နေရတဲ့အတွက်မလိုတာလည်းတကြောင်ကြောက်ပြီးတော့မဲ့ကြတဲ့အချိန်ကျမှဒီမှာလည်းတကြောင်ကြောက်တီလာရလို့ထူလို့ဖို့မလိုဘူးလေတို့ဒီကတတိနဲ့တို့ကျိုးတုံနေလို့ရှိရင်တုတ်တလောက်ဟိုဘက်ကအတိအထွက်လာမှာမှတ်တလောက်တော့သိမှာပဲလေဟုတ်နော်မှတ်နေတမာတိမကင်သုံးပါးရတာအောင်ငါမှတ်ဖို့ပဲဟေးမှတ်တဲ့နေရာတင်းနေရင်တမာတိပဲမဟုတ်ဘူးလားဟုတ်နော်ဟေးကိုမှတ်တဲ့အမှတ်ကလေးမြဲနေအောင်ကြောင်းညဆိုင်နေတာအဲ့ဒါဝရိယပဲလေအာဒါဘီလို့သုံးပါပေါ့ကြောင်းညဆိုင်နေတာရှုပ်ခွင့်နဲ့မစိတ်တဲ့အောင်အဲ့ဒါဝင်ရင်ဝင်လာလေးနဲ့အမှတ်ကလေးနဲ့တွဲသွားအောင်ထွက်ရင်ထွက်ထားတဲ့အမှတ်ကလေးနဲ့တွဲသွားအောင်ကြောင်းညဆိုင်ပြီးနေတာကိုအဲ့ဒါကိုစာလို့ဝရိယလို့သုံးပါတယ်ကြောင်းညဆိုင်ပြီးနေတာတို့ရွာတယ်ပြောလို့ရှိရင်တော့ရုပ်ရှင်ကြည့်တဲ့အခါပိတ်ကားနဲ့မျက်ပွင့်နဲ့တက်အောင်အမြဲတမ်းတတိထားနေတဲ့စိတ်ကလေးပေါ့ဟုတ်နော်အဲ့ဒါကိုအာတာပိဝရိယလို့သုံးပါတယ်ဟုတ်ဗျအဲ့ဒီသမာဓိမဲ့ကြီးသုံးပါခုနတတိဥဆောင်တယ်ပဲထားပါစို့အဲ့ဒီကကျိန်ဂျိုးကအမြဲတမ်းလို့မှတ်တော့သိလာရင်ဟိုဘက်ပညာပဲထွက်လာတာမဟုတ်ဘူးလားမှန်ပါဗျာဟင်ဒါဆိုဒီပညာပဲထွက်လာရင်တစ်ချက်မှတ်တထိုင်မှတ်တလောက်တီလာကအလိုစင်ကြယ်သွားတာမှန်ပါဗျာဒီလိုဆိုသုံးခုစုံတော့ဖောင်မဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာသုံးခုစုံနိုင်ဖောင်ဖြစ်တာပဲဟုတ်နော်ဒီ
ဒီတိုင်းဖောင်ဖြစ်တာဖရာလည်းဒီတိုင်းပဲဟုတ်ဗျာမှတ်တယ်လို့သိတယ်သိတယ်လို့ဟိုတီလာကတည်းကတန်ရှင်းသွားမှာလေဟုတ်ဗျာတို့ဘာနဲ့ပြောရင်တော့ပြောဆိုဗျာမှတ်တယ်ဗျာမှတ်တယ်လို့အတွေးရတယ်ဗျာဟုတ်သားတစ်ချက်မှတစ်ချက်အတွေးရတာပဲမဟုတ်ဘူးလားတစ်ချက်အတွေးရလို့ရှိရင်တို့ဟာလားကာမအာသဝကိုတစ်ချက်ရှိတိုးသွားတာထင်တယ်ဟင်ဟုတ်ဗျာအဲ့ဒီပင်လေဘောကတို့တစ်ချက်ရှိတိုးသွားတာမဟုတ်ဘူးလားဖောင်တစ်ချက်တိုးသွားတာပဲဟုတ်ကလားဗျာတစ်ချက်မှတစ်ချက်တော့တို့အတွေးရတာပဲလေအတွေးရရင်ရတော့မသိဘူးလားသိပါဗျာဝင်နာမှတဲ့ပုဂ္ဂိုလ်ဝင်မှတော့သိတာပဲထွက်တာမှတဲ့ပုဂ္ဂိုလ်ထွက်မှတော့သိမှာပဲလေဟုတ်နော်ဟင်ပြီးရင်သိသလောက်တို့ဟိုဘက်ကသီလကလည်းစင်ကြယ်လိုက်နေမှာပဲဟုတ်တယ်နော်ဒီနည်းနဲ့ဖရာရှင်ဟာတစ်ချက်မှတစ်ချက်တီးနဲ့လှော်ရတာသူဖောင်လို့ဟုတ်နော်ဒီနည်းနဲ့တို့ဟိုဘက်ကန်းကိုရောက်တာဟိုဘက်ကန်းရောက်တော့မှဖရာရှင်ရဲ့စိတ်တော်ဖြူဆွတ်သွားပြီလေတတိကလည်းအပမာဒတတိဆိုတော့အဝိဇ္ဇာရှိအောင်မလားရှိပါပါဗျာဝိဇ္ဇာမျိုးတော့မှန်ပါဗျာပြီးကြရှိလို့လားရှိပါပါဗျာအဝိဇ္ဇာမရှိဝိဇ္ဇာဖြစ်မှာပဲလေဟုတ်တယ်နော်မှန်ပါပါဗျာဟိသူကြတော့တို့ဘာတို့ဟိပရမတ်ထင်တယ်ဟိပညာနေရာသူသုံးမှာပရမတ်ပဲသူဝါရကအနာတဝါရဟိအတ္တဝါရမဟုတ်ဘူးသူသဘောသူဆောင်တာအနာတသူသဘောသူဆောင်တာအနာတဘာမှအနှစ်သာမရှိတာအနာတကိုမပိုင်တာကိုအစိုးမရတာအနာတဟုတ်နော်သူဝါရအနာတဝါရဟုတ်နော်ဟိသူအနာတဝါရတဲ့တော့မဟုတ်ပဲမှာဟုတ်ပဲကမ်းမှာဟုတ်ပဲကမ်းမှာဟုတ်နော်အဲ့တော့အမြဲတမ်းသူကတတိနဲ့ဒီတိုင်းပဲမှတ်ချက်ယူပြီးသူ့အမြဲတမ်းလှောနေတဲ့အတွက်သူ့မှာခိုးခံရတယ်ရှိအောင်မလားရှိပါပါဘုရားအတိုက်ကောခံရပါဗျာအသက်ကောခံရပါဗျာခံရဘူးဗျာဟိုဘက်ကမ်းမှာဟိုဘက်ကမ်းမှာဟိုဘက်ကမ်းမှာတခုမရှိပါဘူးဟုတ်ဗျာတခုမရှိပါဘူးဟုတ်ဗျာဟင်ဓမြလည်းမရှိပါဘူးဟုတ်နော်ဟင်ပြီးတော့ဒီသားဒီစီလည်းအတမခံရပါဘူးဟုတ်ကဲ့ကန်းကဘုရားလောင်းတော်ရှိကနေဖောင်ဖွဲ့ပြီးတော့ခုနကတော့မက်ကင်ဖောင်တင်နေဟိမှန်ပါဗျာဖွဲ့ပြီးတော့ဘုရားရှိကနေလှော်ပြသွားပြီးပြီမှန်ပါဗျာဟုတ်ဗျာအဲ့တော့ဖောင်ဖွဲ့နီးရတော့ခဲရင်သလားမှန်ပါဗျာဘာလို့တာတော့ဟုတ်ကလားဟုတ်ကလားတိုင်းကျိန်မဲလို့တယ်ကျိန်မဲလို့တယ်မှန်ပါဗျာဟုတ်ကလားဘာလို့တော့ကျိန်ပါတယ်လို့လားကျိန်ငါကိုနာရှိရလားဟာရှာပါပါအခုမှရှာမှာလားဟင်ရှာနေပါဗျာကျိန်မှရှာတော့ဆိုတော့တစ်ကရောလဲပြီဗလားကလေးတစ်လဲပြီဗလားကလေးတွေမျောတိုင်းရောခုတ်ပြီဗလားဟုတ်ပါပါဗျာဒါဘယ်တော့များဖော်ပွဲမှာပါလေတာတွေဒီကလေးတွေဘယ်တော့ဖော်ပွဲမှာပါလဲဟေးခရဟေးတိုက်ခုတ်မှာပါဗျာဟုတ်လားဗျာဘယ်တော့ခုတ်မှာနောက်ကြရင်တက်တဲ့ခုတ်မှာချိန်လဲရှာမှာပါဗျာဘယ်တော့ဟုတ်ဟုတ်ပါပြီတော်နေနောက်ကနေဒါအလေးသုံးသွားဘယ်နဲ့လုံးမတော့ဟိုချိန်စောလူကိုခါတော့ဘယ်နဲ့လုံးမတော့ဟင်အဲ့တော့ဖရာလေးရှိကလော်ပြသွားလို့တို့ခုဖြစ်တဲ့2500ကျော်ခရီးမှာကိုဖောင်ကိုဖွဲပြီးကူးသွားတာဘယ်နှစ်ယောက်ရှိပြီဒီတနေ့မှာပါဗျာဟုတ်ကလားတို့စားရတော့ဘာလို့ဖရာတဆူဆိုရင်26ဂရိနဲ့ဘူကြီးတသိန်းလား26သိန်းချင်းနဲ့ဘူကြီးတသိန်းလားရှိတာလေဟင်ရှင်ဘုရားတို့စားရဲပါပါလိမ့်မယ်ခမန်းကြီးနော်ဟင်26သိန်းချီဆိုလို့ရှိရင်လေတို့ပါလားဟိတင်တော့ဟို140နဲ့26ကိုနော်ဟင်ပြီးတော့ဘူလို့ခေါ်တဲ့ဟိုနာမင်းကြီးတွေပြမမင်းကြီးတွေလူမင်းကြီးတွေကတသိန်းနော်ဖရာတဆူပါသွားတာအေးဖရာတို့ဘာနဲ့ပြောရင်တော့ကိုတင်ညာကနေပြီးတော့ဟိုသူဘာသာထီအောင်ပေါ့လေသူပါရတော့2500ကျော်မှာကောဒီလိုပဲသူတို့ဒီကာမပင်ပြေ
ဘဝပြင်ကျဲကြီးကလေသူတို့ဖောင်သူတို့ဖွဲ့ရွေးကူးသွားတာဘယ်နှယောက်ရှိပြီထင်တော့ကူးချင်းစိတ်ကိုရှိရလားဟဲ့ဟုတ်ကလားဟင်ကူးချင်းစိတ်ကိုရှိပုံပေါ်ပါမလားဒီကလေးဘွားတွေကူလို့မရသေးလို့ပါဗျာကူချင်ဘာလို့ကူလို့မရတာတော့ဘသူကတားတာတော့ဘသူကတားတော့သားမှာပါဗျာဟောဗျာဟိုဘာဖြစ်လို့တော့ဘာလို့ခုမှကြိုးစားမှာတော့အရှင်ပြတော့ပြောမှသိရဗျာဟောဗျာဟိုတို့လေချဗျာဒါပြင်အုံမုတ်တော်ကြီးမပြောလို့ပေါ့သူကတော့အုံမုတ်တော်လဲချမှာဟင်ဥမုတ်တော်တို့ဦးနန်းတော်တို့မပြောလို့လားသူကတော့ဥမုတ်တော်ကြီးမပြောလို့ပဲပြောမှာပဲတို့ကတော့ဟင်ဥမုတ်တော်ကြီးကြွလာရင်ပြောမှာကိုတော်မပြောလို့ဆိုအရှင်ဖျားမပြောလို့ဆိုဟင်တို့ဥမုတ်တော်ကြီးကြွလာရင်ရှောက်မှာပြရဲ့ဘယ်နေတော့ဟင်မသိလို့ဆိုတော့မပြောလို့နေမှာပေါ့ဟုတ်နော်အဲ့တော့တို့ကဒီဒါနာလေးတစ်ခုနဲ့ဒီလိုလေးနဲ့ပြီးရောသီလကလည်းယူတော့ယူတယ်ပါဏာတိပါဒအာမဘန္တေသူဖင်ချထိုင်ကြတဲ့ကဘာမှမလုပ်တဲ့သီလဟဲ့အလုံးလုံးတဲ့သီလလားအလုံးမလုံးတဲ့သီလလားသမင်းငါတာဖတ်တယ်မဲ့သီလဟဲ့ဟုတ်နော်ဟင်သမင်းငါတာဖတ်တယ်မဲ့သီလဟဲ့တို့သီလကလည်းဟုတ်နော်သိတယ်ပူသေးလားဟင်တေလုံးကြီးမဲ့မထင်ပါဘူးခဲဟွာလောက်လာတော့ထမိုးကြီးလောက်ရှိတဲ့ဟာတွေဆိုတော့ဖောင်ဖွဲလို့လည်းရမယ်ဟာမဟုတ်ပါဘူးဖောင်ဖွဲလို့ရပါဗလားတို့ဒီလာကလည်းဟုတ်နော်ဒီလောက်ကလေးနဲ့တို့ကဗုဒ္ဓဘာသာဖြစ်ရယူမနှသေးဘူးဒါတို့အားမရလို့ပြောတာဒီလိုလာဒီလိုလှူးနေတာလည်းမကျင်납လို့ပြောတာဟုတ်နော်ဒါနတချီလောက်တချီသာကောင်းမှာတခါကောင်းရင်နိဗ္ဗာန်ထိတောင်းယူပါတယ်တို့လည်းပြောခဲ့ဘူးလေးဟိုပူပါတော့ခမထီတို့ပါတော့လေပီလာလည်းတချီသာကောင်းမှာညမမဟုတ်ဘူးဟုတ်နော်ဖရာလက်ထက်ကရှင်ဖရာတို့တော့ဒီမှာပါဧကုဘောဓရတို့လေဧကုဘောဓရဘိက္ခုနီမတို့သာသီလတခါဥပုပ်တခါပဲဆောင်မှုတာပါဒီကလေးဝတွေလို့မဟုတ်ပါဘူးတခါနဲ့ကိုဒီလုံးကြီးရသွားတာဟုတ်ဗျာဧကုဘောဓရဘိက္ခုနီမဆိုတာလေဥပုပ်တခါလားစောင့်ဘူးတဲ့အတွက်ဘယ်ဖရာလက်ထက်ကလည်းမသိဘူးတို့ဒီဖရာလက်ထက်ကြတော့ဟိုတို့ဟွာပေါ့ဘာခေါ်မလို့မဟာတာဝိကာမခေါ်မှာပေါ့လေဣရေရတဲ့ပုဂ္ဂိုလ်ရိုးရဟန္တာမတောင်းမဟုတ်ပါဘူးဟုတ်နော်သီလနဲ့တစ်ချိန်နာသီလနဲ့တူအောင်လုပ်သားမှာဒါနလည်းဒါနနဲ့တူအောင်တစ်ချိန်နာလုပ်သားမှာအောင်ပါလေဟုတ်ဗျာဟိုမှာမဲ့တို့သီလလူတဲ့တစ်ချိန်နာလားလူလိုက်တို့ကျင့်နေတယ်များခမရတို့အမြဲတမ်းရနေမှာပဲဟုတ်နော်ကားထောင်ထားသူနဲ့ပြောရင်ကိုကကားသာထောင်ထားလိုက်ဘယ်တိုင်းပါတက်မောင်မောင်အုံနာကရနေသလိုခမရတို့ထောက်ပါနဲ့တန်ခါကျင့်နေရင်ဒီတန်ခါကျင့်နေတယ်များကိုရနေမှာပဲဟုတ်ဗျာဒါနလေသို့တော့ဒါနနဲ့တူအောင်လှုပ်သံဒါနစွန့်လွတ်တာသီလကစောင့်စည်းတာဒါနကစွန့်လွတ်တာတို့မှစွန့်လွတ်တာကလေးထုံးစံတော့စွန့်လို့မထင်ပါဘူးဗျာစွန့်လွတ်တာလားလဲတာလားလဲပါဦးဗျာစွန့်လွတ်တာပါဗျာတို့ဘာမှမလိုချင်ရပါဟိုတို့လှူပြီးရင်ဘာမှမတော်ဘူးပေါ့လဲတာပေါ့ဗျာလဲပါဆိုတော့တောင်းပါဟောပြခဲ့လားဗျာလဲတာဗျာခဲ့စွန့်လွတ်တာပါဆိုမှလဲပါကိုသွားရလားအပြင်ကောင်းရအောင်တောင်းပါပါဗျာလဲတာမဟုတ်ဘူးလားအဲ့ဒါဟင်တို့လာပြီးသင်္ကန်းနဲ့လာလဲဆုံးနဲ့လာလဲတို့ကကြားကသက်တည်လေသူတို့လဲပွဲကြီးမှာဟုတ်တယ်နဲ့ဟင်နိဗ္ဗာန်ရပါလို့ဤတို့ကဟိုစားရဲပါတဲ့အတိုင်းပြောလို့ဗျနိဗ္ဗာန်ဒါဘာပြောတာတော့မလိုချင်တာပြောတာဝါနာဆိုတာတဏှာကိုပြောတာလိုချင်တာကိုဝါနာလို့တုံးတယ်မိကမရှိတာဟုတ်နော်ဟင်လိုချင်တာမရှိတာလိုချင်တာမရှိရင်
ဆွဲမဆွဲလာမှုပေါ့မဆွဲလာဘဝပြမှာမဟုတ်ဘူးလားနိဝါဒဆိုတာဘာမှမလိုချင်တာပြောတာအဲ့တော့နိဗ္ဗာန်ဆိုတာဘာမှမလိုချင်တာပြောတာအဲ့တော့ဆူတောင်းခြင်းတော့ဘာလို့တော့ကလေးဝါကြီးတောင်းအောင်မှာကဖရာတပည့်တော်ဟောဒီဆွန်းလှူခြင်းကြောင့်ဘာမှမလိုချင်ရဘာလို့ဤဘယ်လိုဘာဝကြပါသဘောဝကြတယ်မှန်ပါဗျာတောင်းမလားကြခဲ့တော့ကလေးဝါလုံတော့ဘူးလဲတာပါဆိုဗျာဒီတော့ကလေးဝါကြီးလဲတာဗျာဖူလို့တော့ဟုတ်လို့လားဟုတ်နော်ရင်ဝမှာအလောင်းတော်မှနှမကဒါနပြုတဲ့နေရာရင်ဝမှာစူးနေတဲ့ဓာတ်ကိုဆွဲနှုတ်ကြည့်ပစ္စည်းလေးတစ်ခုဆိုင်မော်တို့ကလေးဝဆိုင်မော်ကလေးရဲ့ဆိုင်မော်မှာရှိတဲ့ပစ္စည်းသူကစုံနေတဲ့ပစ္စည်းပါကိုကသွားပြီးလူချင်းစိတ်သွားကြည့်တော့မလူချင်းဘူးလားကလူချင်းတာလူချင်းမတို့ကတရားတာပေးပြီးဝယ်ခဲ့တာမဟုတ်ဘူးလားအဲ့တော့သူဆိုင်မော်နေတဲ့ပစ္စည်းဝယ်လူချင်းလို့ဝယ်လာတယ်လက်ထဲရောက်တာနဲ့ငါပစ္စည်းငါပိုင်တယ်ငါပစ္စည်းငါပိုင်တယ်ငါတံပိုးကြီးသလိုဒီသုံးခုပါလာကြီးတဲ့ထင်တယ်ငါဆိုတာပြေတတ်ထားတဲ့အတွက်ဆိုင်မော်သူနေတဲ့ပစ္စည်းတရားတံပေးနဲ့ကြိုက်စိတ်နဲ့ဝယ်လာတော့ငါပစ္စည်းဖြစ်လာတာလေပစ္စည်းကတော့ပစ္စည်းပဲမဟုတ်ဘူးလားလူချင်းလို့ငါပစ္စည်းဖြစ်တာဟုတ်ဗျာလူချင်းလို့ငါပစ္စည်းဖြစ်တာဟုတ်နော်ဟေးမလူချင်းငါပစ္စည်းမဟုတ်ဘူးတို့ပြောနေကြရှိပါတယ်ပြောနေကြရှိပါတယ်တို့တခါကြီးများအများဆုံးပြောထားရှိတာပါတို့အမေကကိုဇနီးကမွေးထားတဲ့သားအဲ့ဒါတို့ပြောတာဝန်ခွဲသားဇနီးကမွေးတာလေးကိုဝန်းနဲ့လိုမွေးတာမှမဟုတ်တာဝန်ခွဲသားဟောကိုအသားငါစားတဲ့အခါအသားတကုံအောင်မချက်လို့ရှိရင်သူကသွေးကြမ်းအဲ့ဒီသွေးနဲ့ဒုသွေးနဲ့ရောတဲ့အခါထဲမှာတန်ကောင်တုတ်ကောင်ဖြစ်တာအဲ့ဒါဒုသွေးနဲ့ပေါင်းမိလို့ဖြစ်တာအဲ့ဒီတန်ကောင်တုတ်ကောင်ကတို့ဝန်းနဲ့လွယ်မွေးတဲ့အတွက်အဲ့ဒါဟုတ်ကလားဝန်းလွယ်သားဟိုကဝန်းခွဲသားဟုတ်ဗျာအဲ့ဒီကိုဝန်းနဲ့လွယ်မွေးထားတဲ့ဟာကအထဲမှာတန်ချာသေးစားလို့ဖြစ်စေသူမတည့်တာနဲ့တခုနဲ့ဖြစ်စေစားမိလို့အိမ်သားထဲမှာအဲ့ဒီအကောင်ပါသွားရင်လိုက်ဖမ်းသေးလားဟုတ်ပါဘူးဗျာရေမိုးလေးကိုချိုးပေးသေးလားအဲ့ဒါကိုသားရင်မဟုတ်ဘူးလားဘာလို့မချစ်တော့အဲ့ဒါဘာလို့မချစ်တော့ကြိုက်လို့ပါကိုဝိုးလွယ်တော့မွေးတာပဲဘာလို့ချစ်ခါကိုသွေးတာမွေးတာဘာလို့မချစ်စရာမဟုတ်တာတော့ဗျာအဲ့တော့တို့ကကြိုက်မှလူချင်တာမကြိုက်မလူချင်ဘူးလေခုနကကိုသားမို့သာချစ်ရမယ်ဆိုတန်ကောင်တုတ်ကောင်ကကသားရင်းဗျဝန်းလွယ်မွေးဗျဟုတ်နော်ဝန်းလွယ်မွေးဟုတ်ဗျအဲ့တော့တို့ကလူချင်အဲ့တော့ငါပစ္စည်းမှန်သမျှအဲ့ဒါလူချင်လို့ပြောထားတာလူချင်းတော့တိမ့်ပိုက်ထားတော့ငါပိုင်ဖြစ်သွားတဲ့ပေါ့ဟုတ်နော်တဏမာနဒိဋ္ဌိအဲ့တော့ပစ္စည်းတန်ဖိုးကြီးသလောက်စိတ်မချဘူးနော်အဲ့ဒီပစ္စည်းပေါ့တန်ဖိုးကြီးသလောက်မြတ်နိုးတာမြတ်နိုးသလောက်လဲဘယ်တော့မှစိတ်မချဘူးဒီပစ္စည်းတွေတွေ့စိတ်ထဲမှာနင့်ငနေဖြစ်တာငါပစ္စည်းငါပိုင်တဲ့ဆိုဓာတ်သုံးကြောင့်ရင်ဝမှာအများအားစုနေတာအဲ့တော့ဒါနတစ်ခုပြုတ်လိုက်တယ်ဆိုရင်အဲ့ဒီပစ္စည်းပေါ်ငါပစ္စည်းငါပိုင်တယ်ဆိုတဲ့အစွဲနစ်နေတာကိုဆွဲနှုတ်ပြလိုက်တာငါပစ္စည်းမဟုတ်တော့ဘူးစင်ညာသူကထည့်လိုက်တယ်ကိုလက်ကလူကိုပစ္စည်းဟုတ်သေးလားဟုတ်ပါဗျာငါပစ္စည်းမဟုတ်တော့ဘူးပြောင်းလို့ထားဒါနကဆွနှုတ်ထားနော်မှန်ပါဗျာဟုတ်ကလားမှန်ပါဗျာလဲတာမဟုတ်ဘူးနော်ဆွနှုတ်ထားလဲပါဗျာဟုတ်ကလားနောက်ကိုလဲအောင်မလားလဲပါဗျာအဲ့ဒါကိုပါရမီလို့သုံးပါတယ်ငါပစ္စည်းငါပါနေဆိုတဲ့ဆွဲပါသူကလှုပ်ပြထားပစ္စည်းကိုစွန့်လိုက်အဆွဲပါလှုပ်သည်ဟုတ်နော်တို့မှာဘောတဲ့ကလေးဝါတွေရှိကြမှာပါပဲตาလေးအရွယ်ရောက်သမီးလေးအရွယ်ရောက်ဟုတ်ကြသမီးလေးအရွယ်ရောက်တထားပါစို့အဲ့ဒါလေး
သူတို့အကြောင်းပါတော့သူဘာတော့များတမက်ဖြစ်တဲ့ဘောဗျာဟင်းမင်္ဂလာဆောင်တယ်ဆိုတာကြားကောင်းအောင်ပြောတာတမီးလှူတာတမီးလူဝဲကျင်းပါတာမင်္ဂလာဆုံးကျွေးတယ်ဆိုတာကြားကောင်းအောင်ပြောတာတမီးလူဝဲကျင်းပါတာဟုတ်ဗျာလူပြီးလို့မင်္ဂလာဆောင်ပြီးတာနဲ့တရွာလုံးကပြောမှာဟောတာမောင်ဖြူရဲ့မိမလေးလို့ပြောမှာမင်္ဂလာဆောင်ပြီးဟိုပဲကိုသမီးဟုတ်သေးလို့လားဟုတ်ပါဗျာအဲ့တော့ဟုတ်ပြီဆုံးလို့လိုက်ပြီဆုံးလို့လိုက်တဲ့အတွက်ကိုသမီးမဟုတ်တော့တဲ့အတွက်တရွာလုံးကဟောတာအဲ့တော့မောင်ဖြူရဲ့မိမလေးအဲ့လိုပြောမှာတို့ကတော့ကိုအိမ်မနေဟဲ့မောင်ဖြူရဲ့မိမလေးလို့ခေါ်သလားသမီးလို့ခေါ်သလားသမီးလို့ခေါ်ပါဗျာဆုံးလို့တာဆိုဆုံးလို့ခေါ်ရလားဟုတ်မခေါ်ပါဟဲ့ဟုတ်ငါဖြူမိမခေါ်တော့ဘယ်သူကတရားစွဲမှာတော့မခေါ်မဖြစ်လို့ဆိုတော့ကဲလုံးတော့မအောင်အဲ့တော့သမီးကလည်းတမဲဘောကိုတော်ကိုတောင်းအစင်ကြီးတာအဲ့တော့ဒီတမဲကိုအိမ်မောခေါ်တင်ထားရတာဟုတ်ဗျာသမီးချစ်တော့ကိုကလည်းချစ်ရဝိုင်းချစ်ရတော့မှာပေါ့အဲ့တော့တမဲကလည်းတော်ဆိုးတာတော်ကြမ်းတာဇာတော့လာပြီးကိုရှိကန်ဟဲကြောက်ဟဲထိုးဟဲကြိတ်ဟဲနဲ့လုံးမဲ့ပဲနေတော့သူကတော့လူကပုဂ္ဂိုလ်လေးသူလက်ထက်ရတဲ့ပြည်စီသူကြိုက်သူတို့တော့ပါပဲကဲဘယ်နဲ့လုံးမလို့ကဲတော်ကလေးဝပေးရမှာပဲကဲလို့ပြတော့မကမရသေးလို့ဟုတ်ကလားဟုတ်ကလားဒါရသူတမဲပဲနေနေဟိုတို့ပေးလိုက်ဦးမထမဒီကကလေးဝါကမပါကြဘူးလားကလေးဝါကများမပါကြဘူးလားဘာရင်ကလုံးစမ်းမအဲ့တော့ကလေးဝါဆုံးလို့တာဟုတ်မဟုတ်ဆုံးလို့တာဟုတ်ဖို့နည်းနည်းလေးတို့ကြည့်ပြီးကြတာမှာဗျာသူတမက်ကခုမလုပ်သေးလို့ပါတယ်ဟုတ်ပါဗျာခေါ်ဗျာဒါမို့ပခုတ်ကိုရင်လည်းခေါ်ဒီတော့ကလေးဝါပို့လိုက်ဗျာပခုတ်ကိုရင်လည်းပို့လိုက်ဗျာတော့ကလေးဝါဟုတ်ကဲ့ဟုတ်ကလားအဲ့တော့တို့ဒီဒါနဆိုတာစွန့်လို့ထားဟုတ်နော်တို့ကစွန့်လို့ထားမဟုတ်ဘူးရယူတာညာတော့အဖြစ်တို့တော့ပြောနေကြရှိပါတယ်အရင်ဘဝကမလှူလို့ဒီဘဝဆင်းရဲတာဒီဘဝလှူမနောင်ဘဝနဲ့ပြောသလားအဲ့လိုဟုတ်ကဲ့ဆုံးလို့ထားလားထားလဲတာလားအလောင်းတော်တွေပြုတဲ့စိတ်နေစိတ်ထားတဲ့ဒုစိတ်နေစိတ်ထားအဲ့တော့ကွာအဲ့တော့ဒုကနောင်ဒီဘုံကလူရင်နောင်ဆိုကြတဲ့ကမရောက်သေးတဲ့ဒါရင်ကော့ခံနေတာအလောင်းတော်များကရှင်းနေတဲ့ဓာတ်ကိုဆွဲနှုတ်တာအလောင်းတော်ဒီနဲ့တို့နဲ့ဘယ်လောက်กว่าတော့မှန်ပါဗျာအဲဖောင်းနာနေပြီတဲ့နေဘလားဖောင်းနာဟုတ်ကလားဟုတ်နော်တို့ပြုတဲ့ဒါနလေမီယိုဖလားဒါနကိုယ်ပိုင်ဒါနဟုတ်ပြီကိုယ်ပိုင်ညာနဲ့မဟုတ်ပဲနဲ့နော်ဟုတ်နော်မီယိုဖလားဒါနပဲရှိပါသေးတယ်အားရလောက်เสียအာကိုလောက်เสียတို့မရှိသေးဘူးသီလကလည်းစောင့်စည်းလို့လားဘယ်ကဆောင်လို့လာပြပြီဒီတော့ကလေးကွာနေတော့သိရင်တော့ဖုန်းတော့စားမဟုတ်တော့ဘူးလားဒီတော့ကလေးဝါတော့ကလေးဝါတော့ဝါလာတဲ့ကြီးလူမကျင်းပါရင်တော့ဟုတ်နော်မှန်ပါဗျာဒီဒိုပြောနေကြရှိပါတယ်ဗျာကလေးဝါမှလည်းကလေးဝါမို့ကလေးလည်းကလေးမို့လေဥပုံနေကြပဲလို့ပြောတော့ကြောင်းသွားမယ်ဘုရားသားပြောတာမဟုတ်လားမှန်ပါဗျာကြောင်းနွားများသူများစကြက်ကိုခိုးစားရင်အယောပေးရမှာဆိုတော့စကြက်လွတ်တဲ့နေရာကိုကြောင်းရတယ်လို့
ကြောင်းသွားတာအဲ့ဒါစိတ်ကိုကြောင်းမှုသွားတာကြောင်းသလားဟင်ဥပုံနေကြမှာလူစုံမဘိုးတောင်စကားပြောသေးဟုတ်ဗျာဟင်ပြီးတော့လူရှိသူရှိသားမှာဘိုးတောင်ဟင်းကောင်းကောင်းချက်သေးဟုတ်ဗျာလူရှိသူရှိသားမှာကိုဟင်အိမ်မှာဖြစ်တယ်လို့ဥပုံနေဘာလို့ဥမုံထောကြောင်းမှာလားပဲကြောင်းတော့ဟင်တို့ကလည်းဥမုံထောတီတော့ဥမုံထောပြောမှာဘီဇန်လာတာဘီဇန်မျိုးတွေဟုတ်ပြီဘီဇန်နဲ့သွားတွေ့ပြီလာပါစေဘီဇန်လာမှရှောက်ပါဟင်အဲ့ဒီနေ့ညာတဲ့နေ့ကကိုယ်လုံးနဲ့ကိုသူ့လုံးနဲ့သူစကားပြောပေါ်မရှိဘူးအဲ့ဒီနေ့ဘိုးတောင်စကားပြောသေးဟုတ်နော်စောင့်တလားဟောဗျာဒီလားစောင့်တယ်ဆိုလို့မေးတာလေဟေးဘိုးတော်ဟင်ကောင်းကောင်းစားသည်ဘိုးတော်ကိုကောင်းစားလာဟောသေးဒီကြတဲ့ရှိသေးတယ်ဘယ်နဲ့ကြဟိုညနေကလှမ်းပြီးမျောပြီးတော့ကစားထားဗျညနေကြစားလိမ့်မယ်ဗျဘိုးတော်စားသည်ဟုတ်တယ်လေဘယ်နဲ့တော့ဦးစောင့်တလားနေတိုင်းနဲ့တော့ပူစားသေးတယ်လေစားတော့မစားဘူးလားဟွာလာနှစ်ထပ်ကိုတစ်ထပ်ပေါင်းစားတယ်ဟင်နှစ်ထပ်ကိုတစ်ထပ်ပေါင်းစားတာထင်တယ်စားထားဗျငါလည်းကြစားသိမ့်မယ်ဗျအဲ့ဒါသူတို့ဥပုပ်တယ်ဗျကလေးဥပုပ်ဟုတ်နော်ဒါကလေးဥပုပ်မဟုတ်ဘူးလားလူကြီးဥပုပ်လားကလေးဥပုပ်လားကြပုံပေါ်ပါမလားဟင်အဲ့စကားပြောစရာမရှိပြောဘာတော့တခါကြားဘူးတာတို့ငယ်ကပြောတာပဲဥပုပ်တယ်တက္ကမကြီးတွေဇရာပေါ်မှာပြောတယောက်ကငါခွေးအောင်နဲ့ကြိုက်လိုက်ပုံများကတော့ဟိုဘေးရွာခေါ်သွားတာဟိုရွာရောက်တော့လေကြိုက်လို့ငါရောပေးခဲ့ရတယ်ဟင်တယောက်ကပြောတယ်တော်ခွေးကပါဟုတ်လို့တော့ကြိုခွေးကအမြဲတမ်းလမ်းထွက်ကြိုက်လုံးလို့ကိုအယောပေးနေရတာတယောက်ကပြောတယ်ကြိုခွေးကလည်းအိမ်မှာကိုအမြဲတမ်းတာကျိုးနဲ့ချီထားရတာနဲ့တနေကုန်အဲ့ဒါပြောညနေကြတော့ကဲသီလာတော့ပြည့်စုံပြီဗျာရပြီဗျာတရက်တော့အောင်ပြီတော့ကလေးဆောင်ပြောတာမဟုတ်ဘူးနော်ကလေးတွေအဲ့လိုပဲလားအဲ့တော့ကျောင်းအောက်ကကစားနေတဲ့ကျောင်းသားလေးကရည်တဲ့ရှိအဲ့တော့တခါဥပုပ်တွေကမခံနိုင်တော့ဘာဥပုပ်တွေစကားပြောတာကိုနင်းတို့ကလေးကရည်ရသလားပဲနေတော့ဥပုပ်ရမကြီးခင်ဗျားတို့ခွေးစကားပြောနေတာအဲ့တော့ဥပုပ်တွေခွေးစကားပြောရမလားဆိုဘုန်းကြီးသွားတိုင်ဟုတ်ကလားအဲ့တော့ဘုန်းကြီးကကျောင်းသားလေးခေါ်တယ်ဗျာနင်းဥပုပ်တွေကိုခွေးစကားပြောတယ်ဆိုဟုတ်ပြောတယ်ဖေဟုတ်ဘာလို့နင်းဥပုပ်တွေကိုခွေးစကားပြောရတော့ဟောတော်ဘသူကသူခွေးရပဲလို့တော်ဘဝကသူခွေးရပဲလို့အဲ့ဒါပြောပြီးခုပြန်လာဖေဟုတ်ဗျာအခုကလေးကတော့ပဲနေတော့ဘာပြောပြန်လာတော့ဘီတန်းကတရားပြည့်တဲ့သုံးနိုင်ခိုင်းပါလေအောင်မအေးဟိုတို့ထိုင်ပြီးနားတဲ့အချိန်စာဖတ်နေရပြီစာဖတ်ကလွတ်တဲ့အချိန်ဘာကလွတ်တဲ့အချိန်ကြလဲတရားမလေးတော့တရားဆွေးနွေးနေလာဗျာကဲဆွေးနွေးတယ်ဆိုတော့ဟွာ